ဟုတ်ကြတိလာခမ ्या ကောင်းကိုဘလို့လောက်ပုံသွင်းရမယ်ဆိုတာကျွန်တော်စဉ်းစားလိုက်ရပါတယ်နော်နားလေနားလေနားလေအကိုကျွန်တော်စပယ်မညာဒီနာဒီစာဆေးကောင်းပို့ပေးပြန်ကျွန်တော်တော်ကောင်းမှုတွေဟာဘာလို့ကောင်းမှုလာလဲဗျအာဆေးကောင်းတော့မရခမ ्या ညက်တယ်လို့ဘာလျှောက်လို့ဟိုဘက်ဒီဘက်နေခမ ्या အမေကျွန်တော်စီနာနဲ့ကျွန်တော်ကြည့်ပေးနေတာခမ ्या မျက်နှာပေါင်းလဲဆိုဒီဘက်ပကန်းကြီးနဲ့လိုက်အာဒီဘက်ပကန်းကြီးဘာသူ့ပြားရှစ်ကနေမှတော့ကြောင်စိတ်မစိုးပါဘူးဗျာခမ ्या လည်းလောက်ညက်ပြီအချိန်လို့နေပေးဗျာညက်ချိန်ပေးတာတော့များတယ်ဗျာပတ်တယ်ဗျာဘာလို့နေမှာညက်တယ်ညက်ညက်ပြီညက်ပြီတော်ပြီရောဆက်ညက်ပြီဆက်ညက်ပြီနော်အဖေအချင်းရပြီမဲသမီးကလည်းရှက်ပြာရှက်ဒီမှာကြည့်အောင်လေဒါနွေဆောင်နဲ့ထီးသမီးရဲ့ဟာဖေကလည်းဖေချင်းနှချောင်းလာပါလေတပုံစံနဲ့အရာရောပုံစံရောအမ်ထီးနှချောင်းကတော့ပုံစံတူဒီဇိုင်းတူမှာပေါ့ဒါပေမဲ့ဖေကမာကင်လုပ်ပြီးခွဲထားတာဟောဒါကနွေဆောင်နဲ့ထီးခုမှမွေးရတဲ့ပုံလေးနဲ့အဲ့ဒါကမိုးဆောင်နဲ့ထီးကဲသွားလေလိုက်ရှင့်မလဲလေတကယ်ကိုကပ်ပြီးကပ်တ်နွေထီးမိုးထီးခွဲထားရတယ်လို့ဒီမှာနေပူပူမိုးရွာရွာလုံမောအရေးကြီးတာမဟုတ်ဘူးလားလုံနိုင်မပြီးဘူးလေစီးစနစ်ဆိုတာအရေးကြီးအဲ့လားဆောင်မဟုတ်ရင်စီးစနစ်မရှိတဲ့လူဖြစ်သွားမှာဟုတ်လားဒါဆိုရင်ကျမတစ်ခုလောက်တော့မေးပါရစေရှစ်ကိုရှင်ရောလွေလဆောင်မိုးလဆောင်ဆိုပြီးခွဲထားသေးလားမသိလို့မေးတာနော်မသိလို့မေးလဲဖြေရတာပေါ့လွေလဆောင်မိုးလဆောင်လို့တော့ပြေခွဲပါမလဲဟိုဒီကလဆောင်ကမအေးတောင်အတွက်ဆန္ဒလာရာသီအမလေးခလေးရှင်မှာရှင်အပေါ်ရီချက်ပြောနေနဲ့နော်ဟောဒီလိုရှင်ကောင်းလို့မလို့ပါနဲ့ကောင်းလို့ပါနဲ့မလို့ပါနဲ့ဘယ်ကောင်ရိုက်မရိုက်မဖေရအကောင်ခွင့်လိမ့်မေရရအဖေလိုချင်တဲ့ ठी တော့နော်တော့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 မေအေးမြန်မြန်မသွားဘူးသူပဲလေးရှင်နေတာဒူဆူလာမီအသေးမှာအမြင့်တွင်ဒူဆူလာမီအသေးမှာမြင့်တွင်အချေဘေဂါဆာလာဒေရေရေရေမင်းတို့ပတ်ဝန်းကျင်နဲ့နေလားလူကငွေပြီးလူလိုနားမလည်တဲ့ကောင်းနေဟာဟမ်ညာဝကျွန်တော်ညာဝရောက်ရောက်ရောက်မင်းကလူလိုနားမလည်တာကွာငါတစ်ချင်းတိုက်လာမင်းနဲ့ဒုံနဲ့ထုံနေလို့ဒုံနဲ့ထုံငိမ့်နေမှာပေါ့ကွာအရသာခံတတ်တယ်လို့မနှောင်းနဲ့နော်မနှောင်းနဲ့နော်ဟမ်ရုပ်ကဖပြံကာကြိတ်ထားတဲ့ရုပ်မလဲပြောရတယ်ဖပြုံးမှဗိုက်ကြီးတဲ့ရုပ်ကဘဘဘဗိုက်ကြီးမင်းမြင်ဘူးလားမင်းတော့မြင်ဘူးပေါ့ကွာရမ်းပြောတာပေါ့ရမ်းမပြောနဲ့ကွာဟောမခိုင်းတော့ဗျာပထိုးလေးချုပ်မယ်နော်ရပ်ပါလားအလုံးနဲ့အခိုင်နဲ့နော်မင်းတို့အလုံးမရှိကြိုင်ရှိမဟုတ်ဘူးနော်ဘာလို့ရှိမင်းဘာလို့ရှိကျွန်တော်ဘာလို့ရှိနာမည်ကြီးတင်းကြီးစရာကွာစာဆောင်တွေရဲ့မျက်နှာဖုံးမှာမင်းငါ့ကိုမြင်ဘူးလားမလားအိုးဟိုတလုံးကတက်ငယ်ပရင်းဖြစ်တာလေတော့နေတော်တယ်နော်ကျွမ်းလာပြီလေအဲ့မခိုင်းနဲ့နော်ဘာလို့မင်းလည်းငါ့မှာကျင်းနေတယ်မတော့မတော့ရဲ့လို့ပြောမတော့ဟာဟင်းချတာလဲလို့အရေးပတ်ကြတာပဲလို့ကွတ်ဆုံးကွတ်ဆုံးပါကွတ်ဆုံးကြီးနေငါ့ကိုကွတ်ဆုံးငါနဲ့ကွတ်ကြီးကိုအဆုံးကြီးလို့ပြောရတာဟုတ်ဘူးကွတ်ကွတ်ကွတ်ဆုံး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 ဟုတ်ဘူးကွတ်ကွတ်ကွာလေကိုကိုတို့နေရောက်ဘာဖြစ်နေတာလဲလို့ဒီကအင်ရှင်မီစီယာရှင်းပေးမှာကျုပ်ဆိုင်တီးပြီးတော့တချင်းတိုင်နေတော့ဒီကောင်လာနောက်ဆက်နေတယ်ဩအဲ့ဒါဆိုဆိုင်တီးကကိုကိုမှန်တာပေါ့ဟာပေါ့ဟဲ့ဖတ်တော်မလားဟဲ့တေးရေးစီယာဆိုတာအုံနောက်ကတွေးပြီးလက်ကရေးရတာအဲ့တော့နားရီစူညံနေတော့ဘလို့လောက်ပြီးတော့ရေးလို့ရမလဲအဲ့ဒါဆိုတေးရေးကိုကိုလည်းမှန်တာပဲဟာမှန်ဟာမှန်လားဟာမှန်လားတောင်မျိုးကအခုမှကမန်းကရမ်းပြန်လာပြီးဗျံမရာလာပြောနေတယ်သူမှန်တယ်လားသူမှန်ငါဒီအိမ်မှာမနေဘူးငါပြောင်းမှာပြောင်းမှာအိုးငါလည်းမင်းရှိတဲ့ရတ္တိသမမနေဘူးငါလည်းပြောင်းမယ်ပြောင်းမော်ရှင်းလို့နေအောင်ပြောင်းရင်လေမင်းစီရဲ့စီးပွားရေးထိခိုက်မှာပေါ့လို့မပြောင်းကြပါနဲ့ရှင်းဘာလို့ပြောင်းလဲနေစီးပွားရေးထိခိုက်လားဟုတ်ပါတယ်ရှင်းရတယ်အဲ့ဒါဆိုစီးပွားရေးမထိခိုက်တဲ့နင်းနဲ့ပြောင်းပေးမယ်ဘယ်လိုပြောင်းမှလဲအခုငါလက်ရှိနေတဲ့အိမ်မှာဒီကောင်ကိုထားလိုက်ဒီကောင်နေတဲ့အိမ်ကိုငါပြောင်းလိုက်မယ်ဒါပဲအဲ့ဆိုတောင်းတဲ့တောင်းဝဲပြီးကျင်းတတ်တယ်မတွေ့ရရံမဖြစ်တော့ဘူးလေဒါအမှန်တရားတူတူပဲတူတူပဲချလိုက်တာချလိုက်တာချလိုက်တာအဲ့ဒါတူတူပဲမနေဘူးဟောတူလားတူရင်မနေဘူးသွားမှာပြောင်းမှာငါလည်းသွားမှာပြောင်းမှာပြောင်းမှာမပြောင်းကြပါနဲ့ရှင်မပြောင်းကြပါနဲ့ချင်းလို့နှစ်ယောက်စဉ်းစားလို့ရှင်ကျမရဲ့စီးပွားရေးတွေပြတ်ပါလိမ့်မယ်မပြောင်းမှနဲ့လို့ခဏခဏတားပါနဲ့ရှင်အခုတော့ရှင်တို့ကပြောင်းမယ်ဆိုတော့အမှန်လေမင်းစီစီးပွားရေးပြတ်ပါပြီတော့
ဘူးလိုက်တာဦးလေးရေထီးပါရတဲ့ဘာလို့ထီးမဆောင်တာလဲဦးလေးကဒီထီးကမိုးဆောင်ထီးညာဒီမှာမြင်လားအမှအသားတော်လှုပ်ထားတဲ့မိုးရွာတဲ့ပုံလေးတွေငါစီမှာမိုးဆောင်ထီးရတက်တက်နေဆောင်ထီးရတက်တက်တခုစီဟုတ်ကဲ့ဟုတ်ကဲ့အိမ်ကထွက်လာတော့မိုးရွာတယ်အဲ့တော့မိုးဆောင်ထီးနဲ့လာတာလမ်းလဲကြလဲကြတော့မိုးကတိတ်သွားအဲ့ဒါနဲ့ထီးပိတ်ပြီးတော့ဒီတိုင်းပဲနေပူတဲ့ရှောက်ချတာဒါပဲပေါ့ဘူးလေးရလေဗျာထီးပဲနေဘူးမိုးရွာဆောင်းလို့ရပါတယ်ဘသူကတရားစွဲမှာမလို့လေမင်းတို့ကပြောလိုက်ရင်စီးလို့ဝါလို့လုတ်လိုက်ရင်စီးမဲ့ကမ်းမဲ့ပစ္စည်းဆိုတာသူ့နေရာနဲ့သူစီးနဲ့ကမ်းနဲ့အတုံးပြူရတာကွာဟာဦးလေးရလေဗျာဒီလောက်နေဘူးကြီးထဲမှာထီးတလက်လုံးပါရဲ့သားနဲ့မဆောင်းမဲ့လာတာတော့အဲ့ဒါစီးစနစ်ကြီးတာမဟုတ်ဘူးလေဘယဲမတာနိုင်တယ်လို့ခေါ်တယ်အဲ့ဒါအော်မောင်အဲ့ကောင်ညီတို့ဒီမှာညီမင်းစီမှာကရုံတုံးမယ်ဆိုလို့ရှိရင်တင်တုံးသားနဲ့တုံးမလားကတ်ကြီးနဲ့တုံးမလားဘရိတ်သားနဲ့တုံးဒီတဲ့ပြောင်းခြင်းဇာကလာနဲ့တမွှေးကြီးဆွဲနှုတ်မေကတ်မပြောနဲ့ကတ်မပြောနဲ့ဟုတ်ပါဦးလေဟိုညီတို့ကလည်းဦးလေးစီတန်းနဲ့ပြောတာပါဒီလောက်ခလန်းလုံးရောက်ကြည့်ဒီလောက်ပြေးထိုင်နေချင်ပါဦးလေးဦးရုံကလောင်သွားလောက်တယ်နော်ဦးလေးအဲ့ဒါကြောင့်ပြောတာဟေ့ရမင်းကဘာသီးလို့ဝင်ပြောနေတာလဲဦးလေးကသူ့ရဲ့ခေါင်းကအေးပြားကြီးတာအလန်းခံရင်ခံလိုက်မယ်သူ့ရဲ့တံပတိစည်းကမ်းကိုဘယ်တော့မှအပြတ်မခံဘူးမင်းသိလားအာမင်းလေးကုန်ခံပြီဒီလိုကောင်မျိုးတွေရှောက်ပြောမနေတတ်မှလည်းကွာဒီမှာလောကမှာစားတာတောက်တာသွားတာလာတာနေတာထိုင်တာဘယ်မှာမဆိုစီးနဲ့စနစ်နဲ့ဆိုတာရှိတယ်ဟိတမှာတော့စီးနဲ့ဝါဆိုတာရှိတယ်မှတ်တာဟုတ်တယ်ဗျာဘီနောက်တော့လောက်ပါဦးလေးဒီမှာဦးလေးရဲ့ knowledge တွေကအရန်ကိုနောက်ကျနေပြီ upgrade လေးပါလေလုံးလိုက်အောင်ဒီမှာဦးလေးဦးလေးကမြန်မာ idol တွေပါလေမကြည့်ဘူးလားဟုတ်ပါလေ idol တွေပြီးပြီးတော့ဒေါနဲ့မောနဲ့ပြောနေတဲ့ဟာကိုပြောတာမလားပြောလိုက်စမ်းပါဦးလေးရေအန်ကရတော့နိုးပါပဲပြောရက်ပါဘူးကွာအပြောခံရတဲ့ကလေးတွေရဲ့အလူပညာခေါင်ဖူးနှိမ်လိုက်တယ်လို့မပြောရက်ပါဘူးဒီမှာဒီမှာဒီမှာဦးလေးဒီမှာဦးလေးဒီမှာဦးလေးဦးလေးကအဲ့ဒီမြန်မာအိုင်ဒေါ်ကိုဒီလောက်ဝေဖန်နေရအောင်အဲ့လိုကြီးကျယ်ခမ်းနားတဲ့ပွဲမျိုးဦးလေးကျင်းပခဲ့ဘူးလို့လားပြောပါဦးဒီမှာမင်းတို့ကစာဖတ်စာဖတ်လို့ပြောရင်မင်္ဂလာဆောင်ဖိတ်စာနဲ့နာရီလောက်ပတ်တဲ့ကောင်းလေးကွာအေးဒီမှာစုကရေးတီးပြိုင်ပွဲဆိုတော့ကြားဘူးလားလေကြားဘူးလားစုကရေးတီးတဲ့မင်းကြားဘူးလားကြားဘူးတယ်လို့ပြောရှိတယ်မင်း तू ပြောတယ်ရှိတယ်ဟုတ်ရှိတယ်လို့ငါလည်းသိတယ်အဲ့ဒီမှာဦးလေးကျွန်တော်တခုလောက်မေးပါဦးမယ်မေးပါဗျာအဲ့ဒီဆိုကရည်ဒီပြိုင်ပွဲမှာပထမဦးဆုံးပြိုင်ပွဲရဲ့ပထမဆူရသွားတဲ့လူဦးလေးသိလားအဲ့အဲ့ဒါကွာမင်းကလေတို့လေဘယ်လိုလဲအဲဘယ်လိုဆူလဲကွာနေပါဟိုပါလေဒါလေဟိုပါလေညဦးဒီမင်းကြီးဦးစမောင်ဘာကလေးဒီဘက်ကဒီဘက်ကအော်ဟိုဟိုဝါဝါအကောရီယာအောင်ကြောင့်ပြန်နေမှာမပါဘူးဦးလေးရဲ့ဟောဝါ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 ဖူကလေးတက်အောင်ဖူကလေးတက်အောင်တိုင်ထဲမှာပါတာဦးလေးရဲ့ကဲတော်ပါဦးလေးရဲ့ရှောက်ပြီလေဖောမလေးပါနဲ့မသိရင်မသိဘူးပေါ့ဟုတ်တယ်မလားကဲဒီမှာဦးလေးမြန်မာအိုင်ဒေါ်ကိုလေကလေးရအစနော်တထေးပါမကြအကုန်သိတယ်ဦးလေးမိမပါသိတယ်နော်မြမအိုင်တို့ရဲ့ကြီးကျယ်ခမ်းနားမှုကိုဒေါ်အေးတောင်ကြီးလည်းသိတယ်ဗျာ။ဟေးအေးတောင်သိချင်သိမယ်ငါမသိဘူး။ဘသူတိမတိတိငါမသိ။ဒါပဲ။ပေါ်ပြီ။ဘူးလေဘူးလေဒါပေမဲ့တော့လားပေါ့ဘူးဒီကောင်ခေါ်လို့လား။ဘူးလေခင်ရဲလို့ကြောင်တားပြီးနေလေဒီလိုပဲရှောင်းမအောင်ဘူးလေ
ာဆောင်တို့မိုင်ရဲတောင်တို့ခင်ဗျာအောင်ကြရည်ပါလားအေးအောင်ဘာကြီးတော့လဲပါတာဟုတ်အေးအေးတမိဖေးလို့ရှိလားရှိတယ်အေးဟုတ်ဟုတ်ဟာအိမ်လဲကြနော်အေးလာမယ်လာမယ်ကြာလာကြာပါဟဲ့ဘောဝဲဖေးပါဝစ်စုံအပြည့်နဲ့ဆိုတော့အလူခံထွက်လာကြတာမလားကိုလားဆောင်တော်တော်လေးပညာရှိပြီးသားပါပြီလေဗျာကိုလားဆောင်ဒီလိုဒီလိုအခုကျွန်တော်တို့ရက်ွက်ဓမာယုံလေးကဘက်စုံမွန်မှန်ဖို့အတွက်ဖြစ်လာတယ်ဗျာအဲ့တော့လိုအပ်လာတော့လေကျွန်တော်တို့ကအလူခံထွက်လာရတာပေါ့အဲ့ဆိုကျွန်တော်တို့ခုလောက်မေးချင်တယ်ဗျာဟုတ်ကဲ့ရက်ွက်ဓမာယုံကိုဘက်စုံမွန်မှန်မယ်ဆိုတော့ဟိုဓမာယုံလူကြီးတွေကိုဘက်စုံမွန်မှန်ဖို့အစီအစဉ်ရှိဘူးအဲ့သူကတော့အောက်ပိုင်းနေရမှာဗျဟုတ်ကဲ့ open net ကြီးကိုရည်လိုပါကျွန်တော်တို့ကျွန်တော်တို့ဘာလို့ပြင်ပြလို့လို့ဘာပြင်ပြလို့လို့လဲဗျာအဲ့တော့ကျွန်တော်လာမမင်းနဲ့လေခင်ဗျားတို့ကိုယ့်ဘာသာကိုသိရမယ့်ကိစ္စပေါ့မဟုတ်ဘူးလေဒီမှာဦးလေကျွန်တော်တို့ကဦးလေကိုကုသိုလ်လာပေးတာပါအာကုသိုလ်ဖြစ်အောင်မလုပ်ပါနဲ့ဦးလေလုပ်ပါနေတွေ့ရဲ့မင်းကကွာရက်ွက်တဲ့သူများကောင်းကန်ရတယ်ဆိုတာနဲ့ဘုံဝင်မြင့်နေပြီဆိုတဲ့မင်းပေးမှာငါကုသိုလ်ဆိုတော့ရတာလားဟုတ်ကလားဆောင်ရဲ့ဟိုဒါဒီလိုရှိပါတယ်ခင်ဗျာအခုကျွန်တော်တို့ရက်ွက်သူရက်ွက်သားအားလုံးကအတူတူနေမိသားစုတွေဖြစ်ကုန်ကြပြီလေအဲ့တော့ရက်ွက်ထဲမှာသာရေးနိုင်ရအစပေါ်ဗျာလိုအပ်တာလေးတွေရှိလာပြီဆိုလို့ရှိရင်ကျွန်တော်တို့လူကြီးတွေကဦးစီးပြီးတော့ဒီလိုပဲဝိုင်းညာဝိုင်းညာတာပါပဲဒီသဘောပြောတာရက်ွက်သူရက်ွက်သားတွေအားလုံးဟုတ်ကဲ့ဒီကိစ္စမှာဝိုင်းညာကြရမယ်ဒီသဘောလားဟုတ်ပါတယ်ခင်ဗျာအဲ့ဆိုကျွန်တော်တို့ခုထပ်မေးချင်တယ်ဟုတ်ကဲ့မေးပါခင်ဗျားတို့ရက်ွက်လူကြီးတွေရောရက်ွက်သူရက်ွက်သားတွေပြောဘာလုပ်ကြီးလဲလာစားပြပြရှင်ဘာတွေဘုကလန်လျှောက်ပြောနေတာလေအဲ့ဒါကတော့ကောင်းမွန်ပြောနေလို့ရှိဘူးတကယ်ကဲပြောပါအောင်ရှင်ဟုတ်ရပါတယ်တော်လေးအဒီလိုပါပဲဦးလေးကဒီတော့မရောက်တောင်မရောက်စကားတွေပြောတတ်တယ်ဆိုတော့ကျွန်တော်သိပါတယ်အဲ့တော့ဒီလိုမင်းမဘာစကားပြောတာလဲမင်းဟုတ်ရှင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 ်လူကြီးတပီလူကြီးလိုမနေတော့ဟိုကပြန်ပြောတာနဲ့အောင်နေသေးတယ်စိုက်တာကဲဘာလို့ဆက်ပြောအော်ဒီလိုပါတော်လေးကျွန်တော်တို့ကဒီရက်ွက်ထမယုံအတွက်လေပြန်လည်ပြုပြင်ဖို့အဲ့ဒါအလှလခံကြတာလားခင်ဗျအဲ့ဒါတော်လေးတို့ကတတ်နိုင်တဲ့သူဆိုတော့တတ်နိုင်တဲ့အလျောက်ပေါ့တတ်နိုင်ရင်လည်းမဟုတ်ပါဘူးရက်ွက်ထမယုံဆိုတော့တို့တို့ပြီမှာပေါ့သာဓုပါဗျာသာဓုပါခင်ဗျဘယ်တော့မကုန်လူရေမကန်းဘတော်မဆွေးကြပါနဲ့ကျွေးလန်းတော်မူနဲ့ဟာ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 ကောင်းလိုက်တာသာဓုသာဓုအော်ဥပ္ပောဟိုတမိန်နဲ့စူပေးတော့လေစူပေးတော့လေအစ်ဒီတာပါတီတာဘောင်းပလန်ဘောင်းပလန်စူပေးတော့လေဥပ္ပောလာတော့လာတော့ဘာတည်းကြီးများဟောဟောလက်ခွာပါလေကျမလူစစ်လူတဲ့နေရောလူတာကျမပုံပြုတ်ရမှာမဟုတ်ဘူးငါလက်ခွာပါကျမဟာမဟုတ်ဘူးလေကွာရက်ကုန်တယ်မှာကြက်ကြက်လူလိုက်ပြီလုံးဝကျော်ပြီ9000 10000တောက်ပြီပေါ့လာစားရှင်ပါသိလို့လေကျမရက်ကုန်ချက်မှာအလူရှင်များဆင်းဆိုပြီးစိုက်မှုထားမယ်အများဆုံးလူတွေအလူရှင်ရဲ့နံပါတ်အပေါ်ဆုံးကရေးတာရှင်တောင်းလေးတော်တိဘူးလားမင်းတို့အပေါ်မှာနေချင်ဟဲ့ကျမဘယ်တော့မှအောက်ဆင်းမှုလို့လေရှင်မသိဘူးလားဘယ်နဲ့အောက်ဆင်းသေးလဲဆင်းရမှာပေါ့ဘယ်နဲ့အောက်မဆင်းချင်လို့ရမှာလဲလေဒုက္ခပါတော့ပေါ့ကိုလားဆောင်ကျမကရက်ွက်ဓမာယုံမလို့စေတနာရှိလို့လှူတာလေရှင်ကကျမစေတနာကိုလိုက်ပိတ်ပင်လေဟာရှင်ပိတ်တာဖြစ်ချင်တာဟုတ်ဒုက္ခဒီမှာစေတနာကိုပိတ်တာမဟုတ်ဘူးမင်းရဲ့ကြွားချင်ဝါချင်တဲ့စိတ်ကိုပိတ်တာနားလေလားကဲဒီမှာမော်နီတာတက်ခင်ဗျာဒီမှာခုလေးပြောမယ်ကွာဟုတ်ကဲ့ပြောပါမင်းတစ်ခါလေးရှင်းလိုက်ဟုတ်ကဲ့ငါတာငါတာအဲ့ဒါငါတာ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 အလူခံလာလို့လင်မယားရဖြစ်ပြတဲ့ပလော့ကယိုးနေပြီနော်အဲ့လိုလာမလုပ်နဲ့အလူသာအလူဟဲ့ကောဟဲ့ကောမင်းပလော့နေပါလေလာမလုပ်နဲ့ဒီမှာခေါင်းကွဲတော့မယ်မင်းနားလေလားအော်ဈေးရပြန်လာပြီလားဟုတ်ကဲ့အကိုဈေးရှင်တော့ကူဆဲပေးမယ်လေနော်အော်ရပါတယ်အာနာဆရာကြီးအာနာအမနာပါနဲ့လာလာတရက်ခွက်သားချင်းနေပဲဟုတ်လားအာနာလည်းကြမလို့ပါဘူးရတယ်နော်ကျေးဇူးပဲအိုးဖိုဒနေကအိမ်မအလူလာခံတော့ကလေပုံနေတော့အဖေပြောဆိုလွတ်လိုက်တာလှလှအရန်အာနာပါပဲ
အဖေကအဲ့လိုပဲကိုနေတွေ့ရ။ဩရပါလေလက်လိုက်ရေ။ဦးလေးကြောင့်ကိုနေတို့တိပြီးသားပါ။ဘာမှအားနာစရာမလိုဘူး။ရတယ်ခွန့်လွတ်တယ်ခွန့်လွတ်တယ်။ကိုနေတို့ကအာမနာနဲ့ဆိုပေမဲ့အဖေဘက်ကလွန်ထားတာဆိုတော့နေတော့မျက်နှာပူတာ။ရပါလေလက်ရ။ဩဒါနဲ့အဖေနဲ့ကိုနေတို့နဲ့ကအများကြီးအဲ့လိုမတည့်ကြလားလဲ။အော်ဘာလို့မတည့်ရမှာလဲလက်လိုက်တဲ့တာဗောဟိုတဲ့လုံအောင်ကြည့်လို့လေဟိုတယောက်နဲ့တယောက်မျက်နှာချင်းစိမ်တွေ့ရင်းနဲ့ဟိုညှိချခုံကြတယ်တဘောပါမတည့်ဘူးဆိုတော့အလကကောလာလာတယ်မယုံနဲ့နော်လက်လာဖြစ်လက်လာကိုပြောစရာရှိတယ်အာပြောလေကိုနေတော့ဟိုအခုပြောမယ့်စကားကလေဟိုအရန်တန်မှုရှိတာလက်လိုက်အဲ့ဒါအခုလိုလမ်းလေးမှာပြောလို့ရှိရင်လေဟိုလမ်းလေးစကားဖြစ်သွားမှာဆိုလေကိုနေတော့ကဘယ်လိုပြောချင်လို့လဲမကြခင်ထလာတိရမှာဒီမနီဘယ်လာလဲအိမ်လိုက်ရှာအိမ်လိုက်ရှာအမေအိမ်ကကုန်လုံးတည်လားဟုတ်ကဲ့ဟုတ်ကဲ့ဒါဆန်းလားအော်ဟိုကုန်ပြီပါဒီမှာခိုင်ကြမ်းပါဗျာအမေကိုယ်ရောက်လာဆိုကိုယ်အဲဝဲကြံစီရမယ်မကြဒီကတော့လူတို့ကြည့်ချင်လားကိုယ်လာမောင်လားကိုယ်တယောက်လားကိုယ်လာညွန်လားမတ်တီဆွေလားမတ်တီညွန်လားကြင်ကြလူပြောကျွန်မအကိုရဲ့အိမ်ဝိုင်းရှာနေပါဦးသူပြောတော့ဒီနားတဝိုက်မှလို့တော့ပြောတယ်ဟာအရရကိုအုံးတော့တယ်လုံးဝမထဲနဲ့ဒီရပမနာမည်ကိုစုံစမ်းကြည့်လိုက် GALAING Google Dane ဆိုတာကိုကြီးပဲဟုတ်ပါဟာ GALAING Google Dane လေ Google App ပါလေ Google ဆိုအဲ့ဖုန်းစပိတ်တယ်ဟုတ်ပါဟို Facebook ထဲမှာလေ G ဆိုတဲ့အခရာကြီးတွေ့ရမလားအဲ့ဟိုနှိပ်လိုက်တာနဲ့သူများကအဲ့ဟိုလက်ကြည့်ရမလားကြည့်စရာမလိုဘူးတို့ကမမိုနီ100 kit 100သာတိရတရားဟုတ်ပါအဲ့ဒါမနေ့ထင်ရတော့ထင်ရတော့ထင်ရကိုကြီးနာမယ်လို့ကိုကြီးနာမယ်ဟာအဲ့တော့ညီမကြီးလိုချင်တာကိုပြောဘာဘာဘလို့တွေ့ကျင်တာလဲတွေ့ကျင်တဲ့သူပြောဘလို့တွေ့ကျင်တာပေါ့ရလားဟာပေါ့တော့ဘောကိုကြီးပေါ့မှာအပေါ်ဆုံးကပတ်စံသူ့ထက်ထက်ပေါ်တာဗာလဲသိလားတချင်းတချင်းရေးစရာလားတင်းရေးလေအော်ဂျီရီအရန်ကြီးဂျူကဒိန်းဆိုတာတင်းရေးစရာဟုတ်ပါပြီဘလို့တွေ့ကျင်ပြောကျွန်မအကုန်ကိုခင်လိုက်သိလားကျွန်မခေလိုက်ဟုတ်ကဲ့ဟုတ်ကျမကိုအကူဝမ်းခွဲကိုခင်လိုက်ကိုရင်တည်လာဟမ်ဘာလဲဘာဖြစ်လို့လဲဘာဖြစ်လို့လဲသမီးဘာအောင်လို့နော်တည်တည်တည်ခေလိုက်ခေလိုက်ဆိုတာလေကိုရင်တည်ရဲ့ချစ်ဆုံးတဲ့ရှင်ကိုတည်ရဲ့မနေ့က3:45နေ့မှာခြိကားတိုက်ပြီးတည်သွားပြီ။မှတ်ခဲ့ရတယ်။မဖြစ်နိုင်တာ။ကျမနဲ့ဒီမနေ့တင်ဖုန်းပြောခဲ့သေးဟာ။အော်မာဝါလို့ဒီမနေ့စိုးကြီး3:45နေ့မှာခြိကားတိုက်ပြီးတည်သွားတယ်။မင်းရပါလေငါရောရောက်နေပြီ။ခြေဆုံးတဲ့ခင်ခေလာရဲ့။ကျက်ပြီးဒီမှာရှောက်အောင်လည်း။ဟာလာရရမလီလာသားသားအောင်မလေးဒီမသားအိမ်ကိုဘာလာလုပ်နေတာလဲဖဲလာရိုက်တာပေါ့ကွာမင်းနိုင်လားနိုင်လားဟောမဟုတ်ဘူးမင်းကမလာခဏမှဖဲရိုက်ကြလားကွာမင်းမဲလိုက်လားဟုတ်မဟုတ်ဘူးကိုကြီးတမီးကကိုကြီးအိမ်ကိုလိုက်ရှာအာ तू ရှာပေးမယ်ဆိုပြီးခေါ်လာအိုးရှာစရာမလိုဘူးငါညီမရေအင်းကဒီကောင်းရေးအိမ်ဟဲ့မင်းကငါ့အိမ်ကိုမပြောဘဲနဲ့ငါညီမကိုမင်းကိုဘာကိစ္စခေါ်လာအိုး तू ကဘယ်သွားကြမှာမှမသိလို့ပါကွာအဲ့နဲ့မင်းငါနဲ့မင်းနေချင်လားဆိုပြီးတော့ငါ့အိမ်ကိုခေါ်လာတာပါရောက်ပါလားမရောက်ပါလေဘာရောက်ပါလေကြောက်တော့မလို့ငါညီမတော့ပြီပါခဲမင်းညီမလည်းချစ်စရာလေးမဟုတ်ဘူးအော်မနွားပါးစက်ကပတ်တလားတယ်ထွက်လို့မင်းကငါ့ကိုနွားပါးစက်ကပတ်တလားတယ်ထွက်တယ်လို့ပြောအောင်မင်းရောချောင်းဆိုးတာတော့ကြီးမှန်လို့လားအဲ့ဒါမှညီမပါဘာတော့ကိုကြီးရယ်ညီမလေးခုမှရောက်တဲ့ဟာနားချင်ပြီမင်းဟဲ့နားချင်ပြီလာနေတယ်ဟာဟဲ့ကကြောက်မင်းလုံးမလားနားချင်လို့ဆိုသူအိတ်ချင်ငါညီမနားမငါညီမနားမပြီးရောဟဲ့ဒါနေအဲ့ဒါကျတော့ရေခေါပေါ်လိုက်ကြည့်မလို့ပုံမကြီးကျန်တဲ့ဟော့ပေါ်လေတူတော်လဖေးဆိုင်ရင်နွေးတောင်းတောင်းနေရတဲ့ကောင်ကမင်းကျတော့အကြောက်ဝဲခိုးစားဟာခိုးစားမင်းကတော့မလာနိုင်ပါဘူးအဲ့ဒါပဲငါလိုချင်တာအဲ့ဒါပဲမင်းတူတော်ကောင်ကိုစော်ကားတော့အဲ့ဒါမြင်းမျိုးတာမြင်းမျိုးတာတူတော်ကောင်ဟုတ်ကဲ့မလေးချင်းညွှန်လိုက်တာချင်းညွှန်လိုက်တာကတူတော်ကောင်ရဲ့မင်းကတူတော်ကောင်ပြောဟလားဟုတ်တယ်မင်းကိုမင်းတူတော်ကောင်စစ်တယ်ဆိုရင်ချိန်ရဲလားဟွန်းတိတ်ရဲတော့ကွာအေးအဲ့ဒါချိန်လား
ကျွန်တော်ဒီတူတော်ကောင်းမဟုတ်ပဲတူတော်ကောင်းလို့ပြောမိမိုးချိုးပြစ်ပါစေအချိန်လိုက်ချလာဟုတ်တယ်ဒီဆွဲဟုတ်တယ်ဆွဲလုံးဆက်မရှိဘူးဟုတ်တယ်ကျိမ့်မကျိမ့်မကျအကျိမ့်မို့နှုတ်ဆက်အဲကျွန်တော်နှုတ်ဆက်တယ်တနာယူသေးတယ်ဟာကျွန်တော်ဒီတူတော်ကောင်းမဟုတ်ပဲတူတော်ကောင်းလို့ပြောမိပါကမိုးချိုးပြစ်ပါစေခရားဟေးပြစ်ပြီဟာတူတော်ကောင်းตุ้มชิมะลาซะบุอลาดูเบยอ่ะซาตุ้มเนี่ยไม่ติดอยู่นี่มายิดถ่าผัดจีบอ่ะตู้อูซีมูอืมตะแม่ชาผุยคัดแอ้ยยงมีบาวุฒิยาจีบุญยีฐานะเอ้บาดิแลตุ้มเนี่ยตุ้มเนี่ยไม่ติดอยู่ดิเจ้ามาบาอ่ะตันผัดอ่ะเว้ยซะๆอาจารย์อ่ะอืมไอ้หนาอุซี้ยาดูชอกท้าจินกฤษะเฮ้เนี่ยห่มมาห่มดิละมาละงางาผัดดอกบาเดไอ้หนาอุซี้ชอกท้าจินกฤษะฉันอมอนีตึกมะป่งเนอำคุณะตะคานาไนตุ๊ญะตุ๊ญะ7เน3เนติฮ่าๆละสะตัดดอนีตึกละเฉ็ดกูเทนอเทมาเดดีจองตองตองซาโอเยกระเดะดินละเฉ็ดเบะลุบาเดมะละละสินตีซ่องมิไอ้หนาတွင်ไอ้หนาอูซีตาวินกูท้าส่องดูบาตะเพ่อูละส่องอูซีมูตะแม่ชาพวยกะอะเยยงมีบาหุติยาเจบุญีฐานะตุอะทูลีซาสวาชัตถาอัปปัตติอีตุเมอะบาอะไดเบ๋เลเฮ้บาอะไดเบ๋เลไม่ติหูล่ะน่ะญีโอจ่ายโลยูจินมาเด้โลช่องหลวาตินเนซาลีตะเก๋งน่ะเมตะเก๋งมื้อญีกูผ่านเนี่ยล่ะบ่ยีอูကိုနေတကွာအဲ့လိုရှောက်လာတယ်တော့တမီးကဘယ်လိုလုပ်မလဲ။ညီကဘာလုပ်ချင်သေးလို့လဲလှလှစင်။အလုတ်ခတ်အပ်ပါတယ်ဆိုတဲ့အကြောင်းသူ့အိမ်ဒီကိုယ်တိုင်ကိုယ်ရတော့ပြောချင်သေးလို့လား။ဒီမှာလှလှစင်ညီရှိမအမေတယောက်လုံးနမူနာရှိတယ်နော်။ငါတော့မှခတ်ကြောင်ကြောင်ခတ်ပြောင်ပြောင်ယောက်ျားတယောက်ကိုယူမိလို့အခုချိန်ဒီငါခေါက်တောက်တောက်ဖြစ်နေတာသက်လား။ညီငါဒုက္ခတွေကိုကြည်ပြီးသင်ခန်းစာယူဒါပဲပြောချင်တယ်။လူဆိုတဲ့မျိုးကလေတော်တော်ခွာကြတဲ့မျိုးကွာ။ဗိုက်စာလို့မုံဝင်စားမယ်ဆိုတက်ဆက်ကိုမပြောလိုက်ကြဘူး။ဟုတ်ပါဆရာ။စပင်လေးများရှိတာလို့စပင်ညက်ရတော့လေဟေးလို့တက်ဆက်ကိုမပြောလိုက်ကြတယ်ကွာ။ဟုတ်ပါဟုတ်ပါဆရာ။ခွာကြ။ဆရာတို့ဆန်းရှင်တော့အဲ့လိုကြီးနေကျွန်တော်ပြင်သားပြင်အောင်မျိုးပို့ပြီးတိုင်ပတ်တော့ဆရာ။ဟာဘင်းကိုမေတော်ကြီး။ဟာဆရာ။ဘင်းကိုပေါ့ခင်ကလာ။လာ။ကဲလာ။ကဲလာ။လာ။ဘုန်းလေးဟင်ကျွန်တော်ကစော်လေးနဲ့ချိန်ထားလို့အိမ်မှာမှန်မရှိလို့မှန်ဝင်လာပြီးတာ။ဩ။ဟုတ်ကဲ့လဲမအောင်ကျွန်တော်ထိတ်ခိုင်းမယ်ဆောက်ခဏလေးပါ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 ခ
ไล่ตัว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 ไล่ตั
น่าลาบิวก็มิมิผิดอะไรน้าอแผ่นั้นมาน้าลานี่ป่ะบ่เอาเกยไปเอาลูกอย่าเลยล่ะมิมาเลยมาเนี่ยมาอยู่เลยง้าพ่อมึงเนี่ยอันนี้น้ามาอีกเสร็จแล้วป่ะป่ะเกยไปเยอะกว่าฮ่าๆๆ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 ๆ
လလာလေအဲ့ဒါကြောင်တော့မဟုတ်ပါဘူးလလာအဲ့ဒါလေဟိုစာပေဘူးသူကကြွယ်ဝပါတယ်ဆိုတဲ့ဦးလေးကိုစာတန်းပေးတယ်နဲ့ရှောက်လာတင်လိုက်တာဟိုနှုတ်တရားစာတလုံးဆိုတဲ့စကားလည်းရှိတယ်မလားနှုတ်တရားလည်းမသိဘူးစာတလုံးလည်းမသိဘူးအမေကတော့လေအဲ့ဒီစာကိုဖတ်ပြီးရဒေါသတွေထွက်တာထွက်တာဆိုတော့တော်သေးတာပေါ့အဖေရှိနေလို့အဲ့ဒီအချိန်မှာအော်ဒါဆိုအဖေမထွက်သေးဘူးပေါ့အဖေရှိလို့ရလေအဖေလည်းမကောက်ဒုတ်တွေဓာတ်တွေပါပြန်စားထွက်လာဟာဒါဆိုအလားလာမကောင်းဘူးပေါ့နော်ဟုတ်လားဒီမှာကိုနေတော့အလားလာကောင်းလဲနှစ်နာတော့လေမိဘသဘောတူရုံနဲ့လက်ခံမှာမဟုတ်မိဘကသဘောမတူဘူးဆိုရင်တော့ဆလာစိတ်တိုင်းကြရဲဆိုရင်လက်ခံမှာပေါ့ဟာအဲ့ဒါဆိုအလားလာပြန်ကောင်းသွားပြီဒါဆိုရင်ကို့မှာစူးစမ်းခွင့်ရှိသေးတယ်ပေါ့ဟုတ်လားဟင်အခွင့်အရေးတော့ရှိပါတယ်ဒါနဲ့အမေကပြောတယ်ကိုနေတော်တော်လို့စာရရပေးရရလူမျိုးတွေကိုယူမိလို့ရှိရင်ตุ๊ดโหลเบะตะตะลงก้องจ๋าผิดตาเลยเนี่ยแหละคนนี่ตุ๊ดเนี่ยอภีเนี่ยอะตุ๊ดๆเบะแหละฮะโหดีสะเบะไม่ใช่แหละแม็กขวัญเนี่ยงาเนี่ยเบะเนี่ยตั๋วตุ๊ดปยัตนาเบะฮะอูนี่นี่ก้าวแล้วนี่ฮะบลูเล็กกว่าให้อมิเล่เยเซยเนี่ยไม่บ่าวนี่กระกระโกดีไซน์ยัดตาก้าวแล้วมีจี้อ่ะเว้ยต้องบลูก็งูมาตบโอเคๆนี่ก้าวลูกดิมาลาถ่ายนะบ่นี่บ่ก้าวไอ้มาส่องจုံเนี่ยกวยนี่มาบ่กว่าไม่รู้อปูนี่ช่องมีไอ้หลูเนี่ยไม่รู้เลยกูเลยอ่ะกูเนี่ยไม่ตื้อยาดาจ้ะลูกนี่ฉันก็ปริตนาสกาเนี่ยตันวาตาปิดอ่ะบ่าเอ๊ะแล้วตันวาตาปิดอ่ะเลยโอ้โหบาลีโยจอยินนี่นึกเสร็จตาอปูนี่ช่องมีกว่านี่ก้าวล่ะทมิ้นซาบีบีล่ะเบยอ่ะลาแล้วเบยตั๋วแล้วไอ้อะไรอ่ะอปูดิบาลีใส่ลูกเลยกว่าสัตว์สุเลยขอเลยไม่รู้ช่องมีไม่ได้ซ้ํามาเลยหอดเลยหอบาลีอุลีอ่ะด่าแล้วเรารู้ญาติมาลูกนี่อ่ะโหตะเจ้าเดียวด้วยเปล่าดะเลเลโลผิดนี่ลูกบาลีเออดูบาลีงั้นน่ะอ๋ออุลีอืมแม่บ้านเนี่ยป่วยก้าวนะเนาะบ่รู้แม่บ่รู้แม่อ่าพอเปลี่ยนมีแม่บ้านตอกจ๋าบาป่วยมาไม่ชื่อบ่พอเนี่ยหาอุลีเลยติจาแล้วไม่เล่นแล้วนะชื่อบาเอออุลีบารู้ชื่อเลยวะนี่มะกวยเนี่ยชั้นเนี่ยป้ายเนี่ยป้ายเนี่ยแกอ่ะไอ้ลูกป่วยนี่ไม่จีบูเพญญาวเนี่ยอ๋อเชลซีมาป่ายังบาป่วยมาไม่จีบูโหนี่อ่ะเชลซีฝันมั้ยก้าวเนี่ยอุลีตะบ้าไม่ต้องเชลซีอ่ะสิเดี๋ยวอย่าหนูว่าเมียอ่ะมาอย่าชิตะกั่วมาอุลีเอ้ยทีนี้เชสไม่ทูล่ะฮะก้าวเลยอ่ะกว่าแล้วโมดิยวงอ่ะนี่ล่ะทีนี้เราไม่ทูไหนอูบ่กว่าบาเปลือโลดิมาเลยจนไม่สิเชลคู่ล่ะยังก้าวน่ะเนาะฮล่ะนำไม่รู้ขอโดดิ้งดาอ่ะเชสโตเลยซะไอจูเนี่ยเนี่ยหลูนี่หลุดตาตะเย่จ่ามาเล็ดเตซันอ้อมเว้ยเล็ดเตอะหมูเล็ดเล็ดยีซันอ้อมเว้ยอ๋อดีกว่าผิดตาจ่าเลยล่ะแม่อังเหยจนเราหลูไอจูเนี่ยหลูดิมาแช่โทรลงย่าดาหึฮะแช่โทรลงเนี่ยถั่วล่ะเมียเนี่ยบ้ามาไม่ซายงาตะจันตะนี้ยาวาลูกอ๋อตะจันเนี่ยเว้ยหลูตะนี้ยาเนาะเอ้ยจนบาพี่หลูไอหลูไอจูเนี่ยนี่ก็แช่โทรแต่เลยสุดแล้วကျွန်တော်တီးစီဩတချင်းတွေပါရေးတယ်ဟုတ်တာဗောကျွန်တော်တို့ရေးတဲ့တချင်းလေးတွေကဒါအိုက်ကျူမြင့်တဲ့လူမှရေးလို့ရတာဩဟုတ်တယ်အိုက်ကျူနိုင်တဲ့လူကြတော့ဟမ်ကျွန်တော်တို့ရေးပြီးသားတချင်းကိုအောက်ကနေလိုက်ပြီးရတာလေကျွန်တော်တို့ကောင်မျိုးတွေပါဟုတ်ပြီနောင်ဘူးနောင်ဟာကြောက်မှန်မှန်လိုက်ငါ့မဆော်ကားနဲ့ငါ့လည်းရောမဆော်ကားနဲ့ဟုတ်ပါတော့လေမင်းတို့ဆိုင်နေတာပတ်လာတိလာတာပတ်မတိလာတာနဲ့တိလာတာဟာနဲ့တိလို့ရတော့ကွာမတိလို့ရတော့ကွာနဲ့လို့နဲ့ဆီလို့ဒုံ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 လို့တိလို့ရတယ်ခဏခဏပြောမယ်မပြေကြဘူးဟာဟာဆရာကြီးဆရာကြီးပါလားဆရာကြီးအေးကွာဆရာကြီးနေကောင်းပါရဲ့နော်နေကောင်းပါလေကွာဆရာကြီးမတွေ့တော့ကြာပြီဆရာကြီးရဲ့အေးမတွေ့ဆိုဆရာလေးအပြင်တိတ်မထွက်ဖြစ်ဘူးဟာအခုတော့မှလေဟိုငါတပည့်ဘူးစပင်းနေနေရှိလာတတိယလားဆရာကြီးကျွန်တော်တို့လေကိုကိုဘွားကိုရုံးကန်နေရတာဆိုတော့ဟိုဆရာကြီးကိုတီးတီးတက်တက်လာပြီးမကတော့ဖြစ်ဘူးဆရာကြီးကခုနကမှတော့ဆရာကြီးနားလဲပါလေကွာတို့ဆရာဆံမတွေဆိုတာကစေတနာရေးဝါသနာရေးအနှစ်နာရေးနာသုံးနာကိုအခြေပြုပြီးတော့မင်းတို့လူကလေးတွေကိုဖ
ไอ้ยังหนูปุ้งตื้อนางเงี้ยจะละปุ๊บล่ะอ๋อเดี๋ยวเสียเย่ไม่ยอมละพ่อพอฉันรู้ว่าแหละเสียเย่ตอนนี้สมมาหมู่ฤาจ้ะที่ฉิดีอยู่ที่เปลี่ยนนางเงี้ยนะดิเออเป็นไงล่ะนะเอออ๋อเสียเย่เออเสียเย่แหละฉันรู้ว่าเรื่องอาสาดีเย่เจ้าหน้าฤาอยู่ไอ้ผู้ชายนี่มันมีอยู่ครับอ้าเป็นไอ้โหวะนี่มันมีด้วยดูเสียอะไรอ่ะนี่อแต่จีลาเลยๆงงๆโหวะตะเพ่ฤาเจ้านี่ด้วยนี่ปิติดิผิดเลยกว่าอ๋อปิติดาผิดตัวเหรอผิดดอกเสียสาปิติดาสิเใช่ยิงยิงดีกว่าเสียเองเยอะแยะไม่มาเจ้าฮอนี่จ๊อขมะดิเบ็ดจะแจ่มนี่เลยฮะล้ำแห่ล้ำแห่เอาแต่ฝากมาแต่ฝากล่ะดิฉันว่าดิเบ็ดโหด่าขันซ้าเลยอ่ะเสียยิ้มไม่รู้จักขันซ้าไปเตจังแยกไปเนี่ยล่ะมั้ยล่ะนี่นะเหรอตะเป็ดดูตะเป็ดจริงๆตลอดโหอี้อ่ะซูนี่ล่ะเว้ยกว่าอ่าล่ะมาบ่เสียยิ้มเย็บมั้ยเนาะเสียยิ้มเสียยิ้มชาวด้านนี่ตรงอ่ะดิตอกอยู่ควยในกิจการเนี่ยปะทะไปแล้วเสียยิ้มจนเอาแยกแกล่ะเสียยิ้มมั้ยล่ะเสียยิ้มเออนี่เป็นอยู่ล่ะกว่าကျွန်တော်တော့ချင်းချင်းရှားရှားကြီးကိုမှတ်မိနေတယ်ဆရာကြီး။တောက်ယူခွဲတာကျွန်တော်မဟုတ်ပါဘူးလို့ဆရာကြီးကအတန်တန်ပြောနေတဲ့ကြားကနေဆရာကြီးကကျွန်တော်ရိုက်ခဲ့တာလေ။ဟင်?ဟုတ်တယ်နော်ဆရာကြီး။ဟင်။ညွတ်။ရာ။ဒီဒီဘက်ရှမ်းမှုပြတ်ပါလို့ကွာ။အော်လာမှာဟောဆရာကြီးဖြစ်ဖြစ်ပေါ့လာမယ်လာမယ်နော်။ဟာ။ဟေး။မုန်းစိတ်မွေးရင်တော့တော်တော်ရှိသေးပြီ။ကျွန်တော်ရှင်းပေးမယ်။လှသွားစီရမယ်ဆရာကြီး။လှသွားစီရမယ်ရှင်းပေးမယ်။ပြောင်းသွားအောင်ကျွန်တော်ရှင်းပြမယ်။ဒါရပြီ။ဟဲ့ခုနကနေတော့ကဆရာကြီးကျွန်တော်ကိုကောင်းမလေးတွေရှင်းမှာဖင်လှန်ပြီးတော့ရိုက်ခဲ့တာဆရာကြီးမှတ်မိတယ်လား။မှတ်မိရကွာ။၃ချက်တော့ဆရာကြီးချိန်လုံးနဲ့၃ချက်ရိုက်ခဲ့တာ။အင်းမကွာ။เอาซุ่มเช็ดตลอดนานเลยนะเสียไอ้กูบังเลยอ๋อไม่บ่าวจนน้ําม้วยใหญ่ๆนะนะครับครับเดี๋ยวนะครับเฮ้ยใช่เฮ้ยลาอุดิลาอุดิดิฉันเนบูซ้อมที่ไหนล่ะกูๆๆมามาตบิดาจี้จิมาวะญาณน่ะอ้าวเลยเอ้ยเจ้าสงบอเวนี่เนี่ยซาวดิเนี่ยบาดิเนี่ยหล่มไม่รู้เลยอุ๊ดิเนี่ยมาจิเลยฮ่าๆนายงานหลอทะชิ้นอติกูยีတော့ฮะลีซาเลยอุ๊ลีอ่ะอุ๊ลีเนี่ยอตวยก็อเหมี่ยวเมียนជីมุดิโอมะลีซาบ่ไม่ตินเนาะอุ๊ยาพี่มาငါတို့နိုင်ငံတော်မရှင်ကြီးကဟောင်းနေပြီလေ1948ခုနှစ်တည်းကဆိုတော့သိုးပြီပေါ့ကွာနိုင်ငံတကာနဲ့အမိခစ်သစ်စနစ်သစ်ပြောင်းလဲချိန်တန်ပြီဆိုတော့နိုင်ငံတော်တချင်းတည်းလည်းပြောင်းရတော့မယ်ဒီမှာအဲ့ဒါကြောင့်အပီပြင်းရေးလည်းအထုတ်ပြီးရေးရတာဟောဦးလေးတချင်းတော်လေးထုံလွင်လိုက်လို့ပါလေဦးလေးဆယ်လီပြစ်ပြီအဲ့ဒါလေအဲ့ဒါဆယ်လီတွေ17လီတွေမလိုပါဘူးမင်းလည်းနိုင်ငံသားငါလည်းနိုင်ငံသားကိုယ်တိုင်းပြည်အတွက်နိုင်ငံသားတယောက်နေနဲ့တာဝန်ကြီးရမှာပေါ့တော်ဦးလေးရဟာလေးတရဟိုမင်းသားနိုင်ငံတော်တချင်းကိုရေးရမှာစို့မင်းဘယ်လိုပုံစံမျိုးနဲ့ရေးလဲ။ဟမ်။ဟိုအစ်လေးမင်းကလူငယ်ပြီပြီစဖန်အားကောင်းနေဆိုမင်းဘယ်လိုရေးမလဲမင်း။ဒီအားလုံးကအစ်စ်ပြောင်းနေတာမလား။အစ်လေးဟုတ်တိတ်ချွေချူးစဉ်းစားတာမလိုပါဘူး။အားဒါမှတစ်ခုတော့ရှိတယ်။ဒီအစ်စ်တစ်ခုဖြစ်ဖို့အတွက်အတွေးအခေါ်အဟောင်းဥက္ကုနဲ့ကလည်းပြန်ကလေးပြောင်းလဲနိုင်လို့လို့။မင်းလေးမင်းလေးကောင်းမယ်။နိုင်ငံတော်အစ်စ်အတွက်အားအင်အစ်စ်တွေဖြစ်ထွန်းဖို့နော်။ဒီနိုင်ငံတော်တချင်းအစ်စ်ရဲ့ပုံစံကလူငယ်တွေအကြိုက်ကွာရပ်ပုံစံဖြစ်တင်တယ်မှန်တယ်ဗျာမှန်တယ်ဗျာအဲ့ဒါမှန်တယ်ဟဲ့ကောင်ဒီတို့နိုင်ငံတော်တချင်းကိုဒီကလေးကဝရပ်နဲ့ရေးစရာလားကွာဟမ်ဟာနိုင်ငံတော်အစ်စ်အတွက်လူငယ်တွေကိုအားကိုးရမှာစို့
လူငယ်တွေကိုအားကိုးတာမှန်တယ်လေအဲ့ဒီ rap ကိုတော့လက်မခံဘူးလူငယ်နားရရဖို့ rap ကိုလက်မခံလို့မရဘူးဒါလည်းမှန်တယ်ဗျာဒါလည်းမှန်တယ်ခေကောမင်းဘယ်ဘက်ကလဲဟိုဘက်လိုက်လိုက်ဒီဘက်လိုက်လိုက်နေခုနေပြောလည်းမှန်တယ်သူပြောလည်းမှန်တယ်ဒီနဲ့ကောင်ဖုံးလိုက်ရလို့ကွာဒီမှာနိုင်ငံတော်သချင်းတွေ rap ဆိုတာကိုငါလုံးဝလက်မခံနိုင်ဟာလူငယ်တွေကိုအားကိုး rap ကိုလက်ခံရတယ်လက်ခံလို့မရဘူးဟုတ်လက်မခံနိုင်ဘူးကွာဟာမခံလို့မရဘူးခေကောလက်မခံဘူးကွာခံရမယ်ဘာလို့ခံလူငယ်တွေကိုအားကိုးခံရမခံဘူးခံရမခံလို့ပြောတယ်မတွေ့ရလို့လွမ်းတယ်လွမ်းအခုတွေ့ရပြန်လို့လဲမပြေပါလားလလရဲ့တွားပါအပူတွေဟင်တကယ်ပြောတာလလရဲ့လလနဲ့အခုတွေ့ရလို့အရန်ကြည်နူးရပါမယ်မတွေ့ရတော့ရင်ဆိုတဲ့တွေ့ရလေပြန်ပြီးပူပန်လာပြန်ရောလလရဲ့ဟိုလလရောအဲ့လိုမခံစားဘူးလားလလတော့နှစ်ခုပဲတည်ဟင်နှစ်ခုအိုဘာလဲလလတခုကချစ်တခုကတဲကိုနီတကချစ်တဲဆိုတာတည်အရှင်းအမလေးဒီပချက်ကလေးကတော်တော်ကြီးခိုင်တက်နေဟလာချစ်လိုက်တာဟဲ့မီတော့ဟဲ့မင်းဒီနေရာနဲ့ခုတစ်ချက်ချောက်သွားတော့ဦးလေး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 မှာကျွန်တော်အဲ့လိုမောင်းထုတ်ဖို့အခွင့်အရေးမရှိဘူးနဲ့တူလေကျွန်တော်မိကောင်းဖခင်တန်းသမီးတယောက်ပါမင်းကမိကောင်းဖခင်သားသမီးဆိုတော့ငါကအလေးနဲ့တော့အုတ်ချားပြတ်ပေါက်လို့ဆိုချင်တာလားအော်အဲ့လိုမဟုတ်ပါဘူးအော်ကျွန်တော်ဟိုတီတီတက်တဲ့လေအလုံနဲ့အကိန်းနဲ့အိမ်နဲ့ရံနဲ့အဲ့ဒါဦးလေးကိုသိစေချင်တာပါဦးလေးငါသမီးလေးကိုငါကချစ်လွန်လွန်လို့ဖူးဖူးပုတ်ထားတာနားလေလားကျွန်တော်လည်းဖူးမမှာပါဦးလေးရဲ့ဟာဟုတ်လေကျွန်တော်လည်းချစ်လွန်လွန်ဖူးမမှာပါကျွန်တော်အိမ်ငွေးလို့သဘောထားမှာပါဘာမှပူမနေနဲ့ဟဲ့ကောင်ငါသမီးသာဘော်လုံးကွေးဆိုရင်လေမင်းလိုကောင်မျိုးကွေးနဲ့တော့ပေးမဝင်ဘူးကွေးနဲ့ဝင်ဖို့နေနေသာသာမြက်တောင်ပေးမရဘူးအဲ့ဒါသိအောင်ပါဖေကလည်းဘာလို့ပြောနေရလဲ။ကျွန်တော်တမဦးလေးဘာလို့ဆုံးမကြီးဦးလေးသမီးကိုပဲဦးလေးဆုံးမပါ။ကျွန်တော်ပိုချုံးမြေဆိုးတွေလာလာမပြောနဲ့နော်။အမေပြောတော့ပါစီလေကွာ။မင်းကရာရာစစလူကဖြစ်အနုစားကျင်တော့တူတဲ့။ဟွန်းဦးလေးရောဘာလို့မပြိနေဖို့ရောက်နေတယ်မြောက်ကြနေရပဲ။ဆောက်တူကိုခါလို့ငြိမ်ကုန်မနေဘူး။ဟဲ့ကောင်မင်းကလည်းညားလာပြီနော်။ငါသမီးရှိမှမလို့လက်ကပါတော့မယ်။မပြောမပြောပါနဲ့ဖေကတောင်းမှမပြောပါနဲ့။ဒီမှာဟဲ့ကောင်ဘာလဲ။မပြေမချင်းပါလား။သမီးตูเน่อเฟ่เนี่ยดีบัวมาบะด้อมาผิดมาหมอบูตะจ้าเนี่ยอตุยาโลเว้ยหือฮะอูเล่ตะเกียจ้าเนาะหวานตอกไล่กะอูเล่หวานตอกไล่กะตะยงว่าจ๋าดาเว้ยฮ่าๆๆๆมาผิดตัวละเฮ้เมยบากีซาวนดาฮะตะจ้าเนี่ยอตุยาซัวยกขมันเนี่ยตะแม่เลยเอ้ออูเล่เนี่ยจนอูเล่ตะมี้เนี่ยตะบ้อดูไล่ดิบ่อูเล่จนตะแม่จนไล่บ่หุเด้บล่ะฮะใส่จ๋าบ่าอูเล่ตะมี้ก็เลยตาแม่ๆไม่ยากแม่ต้องมาเนาะใส่กะเมยเจียวเลยแก่เลยบ่าล่ะตีบ่ไอ้กุ๊ดหาลิบาม้านโหไม่ติตุ๊ญ่าไอ้แม่แท้เหรอโกโลนี่หลบไปยောက်ล่ะเตะมึงโหงาไอ้กุ๊ดสอบไม่จ้วงเนี่ยมึงเนี่ยติเหรอกันมึงว่าออกกูไปงาติงอยู่ป่ะตะเกยเนาะตะเกยตะเกยตะเกยลงมาเนาะตะเกยป่ะมึงค้านเนี่ยไหนงาลงกอมมาเลชิกอมมาเลชิอยากรู้มัดแตกตัวยะชิดเตะมาย่ามาเนาะกอมมาเลโหชิดเตะอ่ะยัดปูไว้งาบารู้อ่ะมึงแล้วเกลียวก็โหลซัดกูไปแกนี่แล้วเลี้ยวเสร็จท่านอ่ะงั้นก็เลี้ยวงาเลี้ยวอืมไอ้เหลือเลี้ยวติดอ่ะไอ้เดี๋ยวลูกพี่เป็นเทลลูกอ่ะพี่เป็นละกูกะเออลูกพี่ที่เป็นละกูปาเลี้ยวไอ้โหลดิคว้าเลี้ยวไอ้โหลแทกพี่ดิพี่ปล่อยไปสักกระโดดเลยสิดิจริงจริงฮะนี่นักคองเลี้ยวนี่นักคองเลี้ยวกูป้าพี่มาต้วยไล่ซ้ํามากัวกูป้าพี่มาต้วยไล่ซ้ํามากัวไอ้ลูกตาเปียวไล่ငါလေရင်လက်ကိုမလို့ကျွန်တော်မင်းကိုတော့လို့ကျင်းဟိုငါအတီးပြောနေအဲ့လိုလုံးတော့တကယ်တကယ်ငါရင်လက်မတကယ်လုံးမလားပြောတကယ်လုံးမတကယ်လုံးတကယ်လုံးအဲ့လိုHa ha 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 ha
lấy con đặc công đi là tôi bảo số cô gái lâu quá đã mấy đôi là mấy đứa đó chơi mà về lại อุลิอ่ะเปี่ยวเนี่ยเหรอลูกนี่อ่ะเปี่ยวสุลุชุบดิลิลุดิยะบ้านดิเบกกูไม่ยောက်ผิดอ่ะอ๋อหุ้ยเราเนี่ยอ๋ออุลิอ่ะอลุญาลุลุชุลุไม่ละไหนน่ะดิตุกอ่ะอึลุไม่ทีดิกองก็ไม่ลุทีนลุเลยอ๋ออุลิอ่ะดิฉะว้าก็ไม่ละตูเนี่ยရှင်ทูอ่ะมาจောက်ลุไม่ละดาดิโอเคโอเคโอเคดิแต้นเปียวดล่ะดิแต้นเปียวดิแต้นเปียวล่ะนี่ตุกอ่ะไอ้หลูเปียวดาอุลิเห็นมั้ยดิกองหลูก็เปียวอ่ะดิท่อลาจีอเส่ไม
ไม่ได้ไม่ยุ่ยลูกเปล่าเลยสั้นฮ่าอุ้ยฮะอะไรไปจนเราคุ้มต่อหอเลยเหรอใช่เลยข้าน่าก็สาวไม่ต้องเลยเรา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 ไม่ต้องเลยเ
ไอ้โหยเสร็จลุ่นนี่มาเอลุล่ะเอ๊ะเนี่ยเสียมีมามาเนาะฮะกระดงโดมแม่สุไลเองมีโดมไปไลฮะไอ้สเปญเนี่ยแม่สุไลเองงาคลาสอนเนาะงาไอ้ลุงนี่ปัญญาตอไปไลเหรอติล่ะโอเคเสียโอเคมานี่ดูล่ะจောက်တယ်ဆိုတဲ့စကားနီးတွတ်တော့ပြီးတယ်မှာမရှိဟဲ့လေဗျာခွေတို့ဘောက်ကဝင်လာပြီရှင်သစ်ဖြစ်ခြင်းတော့ဘယ်ရမလဲကဲကြိုက်တဲ့နေရာစလာနီးတွတ်မင်းငကြောဖြစ်ပြီးပကံထဲရောက်နေတာတော့မှအမီးလှုပ်ချင်သေးတာကိုကြိုက်တာယူကွာကြိုက်တာယူရတယ်ဥလိယလူကြီးပဲအဖြူယူလိုက်ဟုတ်ရပါတယ်ရပါတယ်ရပါတယ်ဟုတ်မလူတိုက်စစ်စင်မယ်ဆိုတာသိကျင်နေဆိုပါတော့ကဲလာပြီကွာဟောဒီမှာဟောဒီမှာဟာဒါပဲလားဒါပဲလေယောနင်းလက်ဒါပါပဲကွာဟောဒီမှာเออเอาไม่นอกซ่าไล่ป่ะอืมว่าโอ้ดีโลเลยบ่อ้าไอ้เหรอฮอลูลิชิฮ่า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 သိတယ်ဒါကိုသိနေတယ်လေဒါပဲချဲရောက်စားလို့ရတယ်စားလို့ရတယ်ဘူးလို့လေဘူးထားတာတော့စားလို့ရတာတင်မှာဗောတင်မှာဗောတင်မှာဗောနော်လည်းမလဲပဲနဲ့အော်ဒီနေတော့စာမကြည့်ရည်ပြည့်နေတယ်เจ็ดๆเจ็ดๆนี่นะครับอ่านี่ด้วยชุ้งเนี่ยสรดูมิโนไล่ตัดเด้ตะคาชุ้งเสร็จชุ้งตะตะลงชุ้งอ๋อชะบวยเลยตะบวยชุ้งล่ะบานี่ตุกก็อู้เล้โชุ้งล่ะไม่หุบอ่ะไม่หุบอู้เล้ชุ้งสรได้ยาดาอูเล่ๆตะติเปลี่ยนขันซ้าเสียอ่ะมันฮ่าๆๆเอาลงเลยมิโนอายุนั้นมันจะชุบล่ะอ๋อไอ้กะซ่าไหนเนกว่าตัวอายุนั้นน่ะก่อนชุบเมเมล่ะชุบเมเมล่ะโอ้ตัวนี้ว่ะกะมิโนไอ้นี่ลูอายุตรงนี้บะซ่าปอกเป็ดตัวอ่ะงาเยหั่วเผ้โหงาหล่ําปะไล่ดอกจีนี่มิโนอ่าเฮ้ยหึมากุยล่ะนี่ဒီညမန်ယူပွဲကြည့်ပါလားအစ်စ်မရှိတဲ့အစ်စ်ငါမရှိဘူးဒီကွာအခြေအောင်ထွက်နေတဲ့အစ်စ်ကြည့်စရာမလိုဒီညတည်ရည်ပဲဟုတ်လေအဲ့ဒါနည်းနည်းများပါပြီရှင်နော်ကျွန်တော်မန်ယူပရိသတ်မန်တီကိုတက်တက်ဖဲလိုက်မင်းကပို့စတောင်မတင်ရသေးဘူးလိုက်ကလှုပ်ရှင်နေပြီပဲဘာဖဲစရာလိုလဲကွာဒီမှာအရှိတရားကပြောလိုက်မင်းတို့မန်ယူကလေနံပါတ်9နေရာမှာတွေ့ကတ်နေရရှာငါတို့ Chelsea อ่ะလေ
ติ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 
ောင်နေတွတ်ရှိတယ်ဘယ်တော့မှမလာဘူးမှတ်သားတော်ကြပါတော့ဗျာဥလူလူကပြောလေဆိုလေဖြစ်နေဥလူလူကလေဒီလိုလေစက်မဖြစ်စမ်းပါနဲ့ဗျာတော်ကြပါတော့ဗျာအချင်းချင်းတူမင်းတို့ငါ့ကိုဖြံပြေဖို့လုံးဝမကြိုးစားနဲ့ငါနဲ့နေတွတ်ကဒီအတိုင်းပဲဖြစ်နေမှာပဲဒီမှာမောင်နေတွတ်မင်းငါ့ကိုဘယ်တော့မှရှင်လို့မရဘူးမင်းရဲ့မန်ယူကလည်းငါ့ရဲ့ချယ်ဆီကိုဘယ်တော့မှရှင်လို့ရမှာမဟုတ်ဘူးအဲ့တော့တသက်တာစိတ်ချမ်းသာသွားအောင်ချယ်ဆီကိုအားပေးလိုက်တော့နော်ဖာပြောတယ်ဦးလေးကျွန်တော်ချယ်ဆီကိုအားပေးရမှာဟုတ်လားဒီမှာကျွန်တော်ချယ်ဆီကိုအားပေးမလားအသက်အသေးခံမလားဆိုရင်လေအသက်တာအသေးခံလိုက်မယ်ဖာပြောလို့လေသိလားဦးလေးနဲ့တသိန်းလေးဖြစ်သွားတိုက်ခါကြလို့ကြားတယ်နော်အားလုံးကြားတယ်အောင်ကြီးကြားတယ်နော်ကြားပါတယ်ဗျာကြားပါတယ်ဗျာသက်သေးသက်သေးนี่ตุ้ยเชลซีปริตไม่ผิดออกจูซาเชลซีแฟนผิดเนี่ยนี่มิงงะตะเบ้ผิดเนี่ยดิเว้ยพี่บ่าวนี่กูเลยแมนยูแฟนผิดเนี่ยนี่จนุชิมาเล็กๆไปพี่เสียเสียแล้วขอได้นี่ลูกน่ะท่าล่ะครับจูซาอะคือเราเลยပြောดาวบ่พี่บ่าวอูเลยจนนอกแท้เตียทีจ้ะตื่มเอ้ยนอกแท้เตียทีก็เลยตื่นเลยไม่เวอูเนาะดีเนี่ยswa mi ya be na le ma ne chin lo ba yin ko ni da mingo mingo pe ta le nga ba wa ma wa ma ta ta lo me bo mi na ma ne chin da lo ma lo le u le nga ta mi do ma ya me ha ha be ya me di yak ka di le ma ja ba ba le ma ja le nga shi la yo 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 ma lo ne me nga la khwi ma la ki ya twa me di ka sa na pat ta pi do di lo shi ba le u le သူတို့ကခက်ခဲတဲ့နည်းနည်းနဲ့ကြက်ပြက်နဲ့နှဆိုင်နဲ့မဖြစ်တဲ့ညာဖြစ်တယ်တိုက်စားအုပ်ချမြတ်ပေါအနုပ်စုပ်ဂုတ်စုပ်အခေါ်ချမို့ဒူးစရိုက်လုံလုံတယ်မင်းကသုံးသုံးလူနိုင်ဟုတ်ပါဦးဗျာစစ်စစ်တော့ဘန်ကုန်းမှမန္တလေးတို့ပြန်လာတဲ့ဘုံစီပါအော်မင်းကငါသမီးကိုချစ်တယ်ဟာလားငါသမီးကိုမင်းကကြိုက်တယ်ဟာလားငါကြိုက်တဲ့ဘုလိုမင်းကမန်ယူမန်ယူရကမိုင်းကြိုက်တဲ့သင်ကချက်စီချက်စီပါဘဝရှိတဲ့နေရန်မူအလန့်ပြူထောင်ပါတဲ့ daddy မင်းတိုက်တဲ့ဘောလုံးသင်းကမန်ယူမတိုက်တဲ့ဘောလုံးသင်းကချယ်ဆီအမေနဲ့ပြင်းပြင်းလည်းမတူဘူးငါသမီးကိုမင်းတို့သဘောမတူဘူးမင်းပူကြီးတဘောမတူတာမောင်ဘယ်လိုဖြစ်သိမ့်ရမှာဟာဟာနည်းနည်းဝေးရင်ကိုမောင်ဘယ်လိုဖြစ်သိမ့်ရမှာဟာဟာဟာညာကြည့်ကြည့်ဝေးမှာကိုမောင်ဘယ်လိုဖြစ်သိမ့်ရမှာဟာဟာအပိရတင်းညူရမောင်ဘယ်လိုဖြစ်သိရမှာမင်းချောင်းတွေ့တယ်လို့အိမ်ရောက်ခဲ့တညာလို့တဖြည်းဖြည်းချင်းပို့ဆုံးဝအိုးအိုးအိုးကိုနီတို့ညာတချင်းလာဆိုတာလှလှအစုခံရတယ်တိလားဒါတို့လှလှရဲ့ဟိုလှလှစီကတေချာရရတဲ့အဖြစ်ကိုရပြီးပြီဆိုရင်တော့အခုလိုမျိုးလာစရာမလိုဘူးလေဟိုမရမချင်းတော့ကိုဟာစူးစမ်းနေအောင်ပါလေထလိုက်တာကိုနီတွေ့ရဲ့အော်ဒီညတော်ကလေတချင်းလာဆုံးလို့ဟိုလှလှပါချင်းကြိုက်လေပြောဟာမလာနဲ့တော့နော်ဒီတစ်ခါဆိုရင်မေမေပါထွက်ရိုက်မှာဟိုလှလှရဲ့မလာစီချင်းဟိုကို့ကိုချစ်တယ်လို့အဖြေပေးလိုက်ပေါ့လှလှရဲ့နာကို့ဘက်ကိုရက်တဲ့မြေတူးဆက်ကြီးအဲ့မြေတူးဆက်ကြီးကိုပဲချစ်နေရမှာဟုတ်တယ်မလားအောင်ပါချစ်ဖူးဟမ်အော်ချစ်ဖူးဆိုတာခ
ချင်ဖူးဖူးမှုတ်ထားမယ်ဆိုတဲ့သဘောမလားဟုတ်တယ်မလားဟုတ်တယ်မလားလို့ဟုတ်လိုက်ပါနော်ကိုနေတော့နော်စကားတိုင်းလျှောက်ပြောမနေနဲ့ရကြရဲ့ချင်းလာမှာဆိုလို့ရအောင်ညာရှင်ဟာဦးလေးစပင်းညံ့မလို့မင်းမျက်စိမကောင်းလားဟင်ကတော့မှာဘာအမွေးရှိလို့မင်းကဘယ်အမြင်ကိုညံ့မှာဟုတ်တာပဲအခုမှပဲကြည့်မိတော့လေအဲဦးလေးကတော့တန်းတန်းတော်ရင့်နေပြီနော်ပြောင်းနေတာပဲဟိုဦးလေးနှာခမ်းမွေးရင့်လားဘောစိမွေးရင့်လားကတော့မှာတန်းတန်းရင့်နေနှုတ်လည်းရှိတလားဟင်ငါမှနှာခမ်းမွေးလည်းရှိတယ်မိုးစိမွေးလည်းရှိတယ်ဒီလိုလာတာဘာအမွေးမှရိတ်ဖို့လာတာပေါ့နှုတ်ချင်မင်းဆရာနီတုတ်ကိုနှုတ်ချင်လို့ဘယ်မလဲအဲ့ဒီနီတုတ်ကဲခေါ်လိုက်စမ်းပါဘာ။အော်အတန်ကြားလို့ဘယ်သူများလဲလို့ဦးလာဆောင်ကြီးကိုမလာစဘူးအလာတူးလို့ပါလား။ဘာကိစ္စရှိလဲ။ကိစ္စရှိလို့လာတာမဟုတ်ဘူး။ပြဿနာရှိလို့လာတာ။ဟင်။ဘာပြဿနာလဲဗျာ။မင်းမသိကြအောင်ဆောင်နေပြန်ပြီ။မင်းငါကိုမရှင်းနိုင်တာနဲ့အောက်လန်းနီတုံးဖို့ကြံနေတာမဟုတ်လား။ငါမသိဘူးမှန်နေလား။ဟာဦးလေးရလဲဗျာ။အဲ့လောက်ကြီးလည်းမစွတ်စွဲပါနဲ့။ဘာအောက်လန်းနေလဲ။ဟိုကျွန်တော်နားလဲအောင်အလေးလေးပါလေပြပါ။အော်မငါထိုးထည့်လိုက်ရလို့ကွာ။သေတော့တော့မယ်။မင်းငါကိုချိုးချင်တာနဲ့ငါသမီးကိုမကြာစီနေတာမဟုတ်လား။အော်အဲ့ကိစ္စလား။အဲ့ဒါကျွန်တော်တမျိုးမတင်ပါနဲ့ဦးလေ။ကျွန်တော်ကလည်းလှလှကိုတကယ်ချစ်တာ။ကျွန်တော်အယူသားဆုံးရင်ခွန်ကလေးကျွန်တော်နှလုံးသားမှာကပီးထိုးမိတာပါ။အော်မကွာ။မင်းလိုကောင်းကောင်းများငါသမီးကိုမှားမလားကွာ။ဟမ်။ပြောပါလေဦးလေ။ဘာဦးလေမြော်မန်းရတာပြင်မနဲ့လို့အဲ့ဒါအေးမမနဲ့မင်းလိုစက်တာတယ်နဲ့ငါသမီးတော့မပေးစားဘူးငါသမီးကိုဖနှက်မပါတဲ့ခွေးနဲ့အမိထပ်ပြီးပေးစားပြင်မနားလဲဟာဒါဆိုဦးလေဦးလေဟိုရကမဖြစ်ပါမနော်ဒါကမရှိနဲ့မင်းမရှိနဲ့အောင်ပါမင်းကငါတတိပေးပြီးပြီနော်ရှစ်ဆက်တိုးလာလို့ကတော့လှဆောင်ကြောင်ကောင်းကောင်းလေးသွားမယ်နားလဲဟာဟာဒါပဲเสียเอ๊ะเสียรู้ปัญหาเว้ยเนาะบ้าปัญหาเลยกว่าเมียฮ่าเสียรู้เคสอโหบุ้ยตีว่ะดิอ่ะตะคู่ลงมาโหอเมียอ่ะแหละกว่าดิเคสอ่ะงาอสะซงอกงตั่วทาพี่ล่ะอืมใช่มั้ยอ่ะปัญหาตะคู่ยินสั่นลงมาสุยิงไอ้นี่ปัญหาเยบโหฉ่ำหมอกยินไก่ย่าเลยกว่าหมัดทาเมียโอ้อะหลูล่ะอืมรู้ผิดเนี่ยแหละตะล่ะเอ๊ะนอกดิจี้ๆไปถ่ายกูด้วยจินเนี่ยสุโลดาล่ะအဖေမိသွားမှာကြောက်တယ်။အော်လှလှရဲ့ဒီနေရာတိတော့ဦးလေးကလိုက်မလာပါဘူး။ဘာမှကြောက်နေနေနော်။ကိုမဘာတိလို့လဲ။အဖေကလေဒီနီးနားတော့မှလမ်းလျှောက်ထွက်တတ်တယ်။အော်အဲ့ဒါလမ်းလျှောက်တာမဖြစ်နိုင်ဘူး။အတွဲလာချောင်းလာဖြစ်ရ။ဖြစ်နိုင်တယ်။ဟာကိုကလည်းဖေကိုဘာလျှောက်ပြောနေရလဲ။အော်မဟုတ်လေဖြစ်နိုင်ချင်ရှိတာပြောလာတာပါ။ကဲပါပေါက်ပြရပြောမနေနဲ့။အရေးကြီးပြောစရာရှိရဆိုဘာပြောမှလဲပြော။အော်ဒီလိုလေဟိုလှလှနဲ့ကိုဟိုအင်းကသဘောမတူဘူးဆိုရင်လှလှဘယ်လိုဆုံးဖြတ်မလဲ။ကိုရဲ့မလာမကိုမခွဲနိုင်တာကိုရနိုင်ရုံနဲ့ရှိရပါဘူးဟာလာတကယ်ပြောရနော်လာလာဂတိနော်ဂတိဂတိဆိုရအဲ့ဘာလုပ်တာလဲလက်ညှိုးလေလက်ညှိုးမှတော့သိရပါဘာလောက်တာလဲလို့အော်လက်ညှိုးချင်းချိန်ပြီးဂတိပြုမယ်လေဟာပုတ်ပုတ်ဆက်ဆက်လက်တန်းချင်းချိန်ပြီးဂတိပြုရပဲကြားဘူးပါတယ်လက်တန်းကပြော့တယ်လက်ညှိုးကပို့ပြီးတော့ခိုင်မြဲတယ်အဲ့ဒါကြောင့်နော်ကိုရဲ့ပေါက်ကရရေကဲကဲကဲချိတ်မလားကဲချိတ်ပြီးချိန်တော့ကတိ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 ကဲကဲပြာဟဲ့ဟာဟုတ်ပါတော့ပါတော့ပါပါအာဘယင်မကြီးအာကြာသွားပြီဟုတ်လေပြန်ရွှေ့ကြည့်နေလားဟမ်ပြန်ရွှေ့ကြည့်ရွှေ့နော်ဒီမှာလက်နဲ့ထိပြီးမရွှေ့ရဘူးတွေပါလေမလုတ်ဘူးဟာလက်နဲ့ထိပြီးစားမယ်တွေပါလေမလုတ်ဘူးနော်လူငယ်ပဲမဲ့သဘောထားကြီးတယ်ရွှေ့ပါရွှေ့ဟမ်စစ်တွင်ရဥပဒေတိုင်းပဲလိုက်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 နာမယ်ရွှေ့ဦးဒါဆိုကျွန်တော်ရွှေ့လိုက်တော့ပါနော်နော်ဒါလေးကိုရွှေ့ရွှေ့လိုက်ပါနော်ရွှေ့လိုက်မယ်ဟဲ့လား
เรื่องเนี่ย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 เรื่อง
ွေးမယ်ဒေသန်တီဒါပဲရှင်းပြီရှုံးမဲမဲနေဆိုတာအဲ့ဒါမျိုးမှတ်ထားအဲ့ဒါနော်တမီမုန်းွယ်ဟောဟုတ်ညနေလည်းမကောင်းပါလားတမီဘာဖြစ်ဘာဖြစ်ပါဦးရေဟုတ်ဦးကိုရာထုံးစံနိုင်မလားထုံးရံထုံးရံထုံးစံတိုင်းမယ်ဦးနဲ့နော်နေ့တိုင်းကုန်းတထုပ်ထုပ်ဝဲဝဲွားတယ်ဟုတ်ကြရလေကုန်းနဲ့သိစားဖို့မပေါက်ပါလားတရားဝယ်သွားတဲ့ကုန်းတွေကလည်းလက်ဖက်ရည်ဆိုင်ရောက်ရင်အကုန်ကုန်လာပဲဝိုင်းစားပြလိုက်ကြတာဥရဲ့စကားကိုအဲ့လိုမလွှဲပြလိုက်နဲ့လေသမီးမျက်နှာလေးကအရင်နေ့တည်းကလိုကြီးကြီးလင်းလင်းလေးမဟုတ်ဘူးကျူမဖြစ်တာဥမှန်တယ်စမ်းပါပြောတော့ပါဥရဲ့ဥကြလို့ရှင်ဥပါစီစင်းရဲနေမှာဆိုလို့ဘယ်ဟုတ်ပါမလဲသမီးရဲ့သမီးတို့ဥလို့ဆိုတာတရားကွက်သေးတာချင်းพี่ดูกูมาชื่ออ่ะมาบ่เออตะมี้อ่ะอู้โตตีดูบ่เลยตบท้าพี่ป่วยหมดเลยๆเปียวตะมี้มาบาแค่ๆชื่อเลยซะตีอ่ะมาอู้อ่ะกูญีลงอย่างมานี่เปียวอ่ะตะมี้จีโนอู้แหละตะมี้อ่ะนี่มาก้าวเนาะนี่ก็ไอ้มาเจอได้ท้าได้อ่ะสายอ่ะแหละไม่ทันลงมาผิดมั้งล่ะท้าโบตอกกูอ่ะแล้วชื่อตีนี่อู้ซื้อกันเปียวบ่เราจ้างหนังผิดนี่အဲ့ဒါကိုပြောတာကိုသမီးရဲ့အဲ့ဒါကြောင့်သမီးရဲ့အခက်အခဲကိုပုံမှန်လေးလေးပြောတော့မှဥကကူညီလို့ရမှာပေါ့ဒီမှာယော့ဥမပါလာတဲ့ပစံအကုန်ပဲအဲ့ဒါသမီးအမေကိုစေကူလေးတော့ဟုတ်မုန်းနဲ့ပြန်ဆက်ဖို့ကသမီးကဘယ်လိုပြန်ဆက်ဖို့ပြောနေလို့လဲသမီးပြန်ဆက်ဆရာလည်းမလို့သမီးမျက်နှာလေးညှိုးနေတာကိုဥကမကြည့်ရဘူးဒီလိုကြောင့်ဥကကူညီတာသမီးနောက်ဆိုလေလေဘာအခက်ခဲရှိရှိဥကိုတန်းပြီးတော့တတိယလိုက်ရောက်ယူပြန်ဆက်ဖို့မလို့ဒီလိုသမီးပြုံးတာလေးမြင်လိုက်ရတော့ဥစိတ်ထဲကကြည်နူးပါတယ်ပေါ့ဥဟာကုန်းကုန်းအော်ဟုတ်သားပဲသမီးပြုံးတာလေးမြင်တော့ကိုယ်တော်မေ့သွားတယ်ဘာပဲလို့လို့တတိယနော်ကျေးဇူးတင်ပါတယ်ဥတတဟာတက်ထောင်တာဘူလူနဲ့လူစုလာရတာဘူးဗျာကြောက်ပါဗျာကြောက်ပါဗျာလူစုံတက်စုံလာတယ်ဆိုကြတဲ့ကဘာအလူခံမလို့လဲကိုလားဆောင်ရေလူတခုပူမှုရတဲ့ဆယ်ကလေးဆိုတာလူပါပဲခမားပြောသလိုပဲမျက်နာဘူဘူးနဲ့အလူခံပေါ့ဗျာအဲ့ဒါရရရရအလူခံမယ်ဆိုပြီးကိုရက်ကွက်တဲ့ချမ်းသာတဲ့လူစင်းရင်းတွေတွေ့ကြတော့ခင်ဗျားတို့ပဲမျက်စိတွေပြေးပြေးမြင်တာအဲ့ဒါကြောင့်ဒီလိုပဲထွက်လာခဲ့တာခင်ဗျားမိမကြီးလားကျပါလဲဘို့ညည်ရလို့ဟာဟာမဟုတ်လေခင်ဗျားဟိုတော့ညို့ညည်ရလို့ဆိုတာဒီလိုပါလင်မယားနဲ့ရောက်တိုင်းနေပေမယ့်ညင်ညင်တိုင်းနဲ့လူလို့ရအောင်လို့နှစ်ယောက်စိတ်တဘောဟဲ့လာဝရဝရဝရအဲ့ဒါမရှိမရှိနဲ့ခင်ဗျားတို့ကခေါ်တယ်ခေါ်မောစနလာရာဒီမအေးတောင်ရေလာပါပြီလာပါပြီဟုတ်ကဲ့ကျောင်းမှာကိစ္စလားဘာကိစ္စပြန်မှာလဲကွာခေါင်းစဉ်တစ်မျိုးပြောင်းပြီးလာအလူခံတာပေါ့ဒါပဲကိုလားဆရာကျွန်တော်ရှင်းမေးနေတာဟုတ်သူတို့မေးနေတာစိတ်စားပိတ်တာကဲပြောပါဦးနေတော့ဟုတ်ကဲ့ဟိုဟာလေဟိုလိုင်းကိစ္စကတော့နှစ်ခုပါဗျာဟဲ့ဘာလို့လာတာတစ်ခုတည်းလေကွာဘယ်နဲ့ဒီကြမှာနှစ်ခုပြရတာတော့ဟုတ်ပါရဲ့ကျွန်တော်အဲ့ကိစ္စနောက်မှရှင်းပြမယ်နောက်မှတက်တက်ရှင်းပြမယ်နော်အော်ဒီလိုပါခင်ဗျာပထမတစ်ခုကတော့ကျွန်တော်တို့ရဲရွာအတွက်ကိုကျွန်တော်တာရင်နိုင်ကိစ္စတွေကိုဖြည့်ရှင်းနိုင်ဖို့အတွက်ဟိုပရဟိတအတင်းလေးဖွဲ့မလို့အဲ့ဒါအလှူလာခိုင်းအေးဟုတ်ပါတယ်ဟုတ်ပါတယ်ဟောရဲရွာချိုးကိစ္စပဲဒေါ်လေးတို့ခိုင်းနေလူတွေကလှူမပေါ့မှန်ပြောရတယ်လူမဲစိတ်ချပဲနောက်တစ်ခုပါမင်းတော့ဘာဖြစ်နေလဲရှင်ချောင်းနေမှာဘလို့ခေါ်ခေါ်နေဟိုကစကားတော်မဆုံးသေးဘူးပြောတာလည်းနားတော်မှာမဟုတ်လားဟင်းတကယ်လေပြောမလို့တော့ဟုတ်ကဲ့ခင်ဗျာအင်းဒူရီယာတစ်ခုဟာလေဟင်းလူပြောရမလဲဆိုတော့ဟိုဟိုအဲ့ဒါပေါ့အဲ့ဒါပါပဲဟိုဒီတို့ကစကားပြောဖို့ဘာတွေများခက်ခဲနေလဲမသိဘူးဒီလိုဘာမှအားနာစရာမလိုပွင့်ပွင့်လင်းလင်းပြောရဲရဲတင်းတင်းပြောဒီလိုကြောက်နေဟုတ်တော့မင်းပြောလေ
Okay, ba. Oh, pemain ni ni jawab esok ini. Oh, di luar. Tak cenderung uli ba. Cenderung uli. Cenderung uli. Oh, cenderung. Oh, dengan dunia mata. Oh, dia luji mili. Oh, ati tapi ni mata biro. Oh, cenderung mang ni tu ka. Ni tu. Nasa. Ya. Si belusian ni, ha? Itu kolak, itu kolak, ha? Si kanam ni macam ni, ini ni sama. Tapi kalau sekarang mau tunggu biar si wehan ni ada tu, kita mau lihat sabjo. Okay, jadi aku bayar tak? Ula sanggup yang jauh ni dah ni, ni ni sekarang biar lah. Oh biar lah, ujian orang ni tu ka? Oh, ujian orang ni tu ka? Oh ya, uli ni, uli tu ya, temi. Oh, lala singu, chicken semua dah tu, labi tahu yang apa kena? Bawa. งานเราเนี่ยเลยแบบเป็นบ้านเราดูอย่างนี้อุ้มโอ้ยเราเนี่ยเราพูดถ้าเราไม่จ้องว่านี่จ้าพ่อแม่เราไม่ต้องเงี้ยเนี่ยจะมาเองบอกพูดแต่ละพูดออกมายุยยุพ่อผมจังยังสองพ่อวันนี้ผมจ้องยังสองตัวจีจูจูบ้าก้าวเบี้ยวเบี้ยวอยากจูบสันเนี่ยจูจีเลยมั้งเนี่ยเดี๋ยวแกคุณล่าสังคลีอาลูจีเนี่ยเนาะก้าวง้อมมองลายอับจ้องยันนี่อ่ะอะไรเช่นแบบการลูจีบีบีแต่บอกดูเลยไม่ดูก้าวมองเปลี่ยนเบี้ยวมาบอกไปดูเลยอ่านเอาเลยเป็
ဒီပို့ဒုကိုချုံလို့လုံလန်းတခုပိုင်ဆိုင်ထားရပြီပါအဲ့တော့မော်နီတုတ်ဘက်ကဘာပဲလို့လူအတ်သမယကိုအုတ်ထင်းသူတယောက်နဲ့ကျွန်တော်အားလုံးတောင်းပါတယ်အဲ့တော့ခမရတာဝန်ယူရဲဆိုလဲကျုပ်ကပြောရတာပေါ့ဗျာပြောပါပြောပါကျွန်တော်သမီးနဲ့နီတုတ်နဲ့ကို လောကတဘောမတူစရာမရှိဘူးတခုတော့ရှိတာပေါ့လေကျွန်တော်လူချင်းတဲ့အချက်တစ်ချက်ကိုလို့ပြပြလဲလဲလိုက်လျောပြီးမယ်ဆိုရင်ဘာလဲလဲတော့ပေါ့ဒီကိစ္စမျိုးကဒါနှစ်ဦးနှစ်ဖက်ညှိနှိုင်းရမယ့်ကိစ္စတွေဟုတ်တယ်တော့ဝင်နေတော့ဟုတ်ပါပဲကုလားဆောင်ရေဟိုဘာပဲပြပြကုလားဆောင်တို့လူချင်းတာကိုပြောပေါ့ဒါနီးတုတ်ဘက်ကလိုက်ရောပေးရမှာပေါ့ပြောပါပြောပါတောင်းဆိုပါခင်ဗျ တခုလေးပါတခုလေးပါနီတုတ်လိုက်လျောရမယ်အချက်ကအခုသူအားပေးနေတဲ့မန်ယူအသင်းကိုဆွတ်မြုပ်လိုက်ပြီကျုပ်အားပေးနေတဲ့ချယ်လ်စီအသင်းကိုပြောင်းပြီးအားပေးလိုက်ရင်ဘာစားပေးချစ်ပါပြောနေတာလေဟမ်ဘာရှိသမျိုးလာတောင်းတာလေဘယ်လိုပြောလို့မလုံးသိကြပါလားတော့ရှင်ကလေးကလားနဲ့အိုးမအေးတော့ဒီတစ်ခါတော့ငါမင်းကိုအမိတ်ပေးမယ်စကလေးပိတ်တာ ကေပြောတဘောတူလာလိုက်လျောလာဟင်ကျွန်တော်ဒီတော့မင်းကဘာတွေကြီးစမ်းလာနေတာလေမင်းကိုလားဆောင်လို့ရဲ့သမီးလေးကိုချစ်ခင်ဆုံးမဲ့လို့လာတောင်းနေနော်ကိုကလည်းသဘောတူတယ်ဒီဘောလုံးအသင်လေးတောင်းရွှေ့လို့တာများဘာခက်လို့ပြောင်းပေးလိုက်ဘူးဟိုကဒါလေးတောင်းဆိုတော့မင်းလိုက်လျောလိုက်လေကွာအေးဟာလေးခက်ခဲနေရတယ် ကျွန်တော်မင်းကိုလုံးဝမဆုံးလို့နိုင်ဘူးဗျာဆင်းပြီပါဟောမဆုံးလို့နိုင်ဘူးလားမင်းကဘယ်လိုလဲရှင်ပြမင်းတော့ဘာမှမပြောတော့တယ်ပြောနေရလားရှင်ပြတော့လည်းတော့ရောက်တော့ဘာပဲလုံးလုံးဝဆိုဟုတ်တော့ဟုတ်တယ်လေဒါမဲ့ဟိုချက်စီးပရိသတ်လုံးရမယ်ဆိုတော့မပါဘူးလေလက်လိုက်ရဲ့ကဲလူကြီးများလည်းကြားတယ်နော် ကျွန်တော့်ကအတက်နိုင်ဆုံးလိုက်လျောပေးတယ်ဗျာဒါပေမဲ့သူ့ဘက်ကမလိုက်လျောဘူးအဲ့တော့ကျွန်တော်ကလည်းသုံးတူနိုင်ဘူးဒါပဲကျွန်တော်ကလူပဲဖြစ်ဖြစ်ခုတော့အားလုံးရှင်းသွားပြီလေမောင်နီတို့ကကျမသမီးလေးကိုဘာမှမဟုတ်တဲ့ဘောလုံးအသင်းလေးနဲ့အောင်မလဲနိုင်ဘူးတံမိုးမထားနိုင်ဘူးဆိုတော့သမီးအားသမီးကလည်းဒီနေ့ကစောင့်မောင်နီတို့ကိုခေါင်းရမထည့်ဘူးနော်ကိုနီတို့ရဲ့ကျမသိလိုက်ပါပဲ
ကိုရင်းကလည်းတကယ်မြန်နိုးတာပါဟိုကွာတော်သားကိုနေတို့ရဲ့ဘာမှမဟုတ်တဲ့ကိစ္စလေးတော့တင်းခံကျမကအဆုံးရှုံးခံနိုင်တယ်ဆိုတော့ရတယ်ကျမကလည်းရှင့်လူလူမျိုးရွံစရာအကောင်းဆုံးဖြစ်တက်မှန်လိုက်ရှင်းထုတ်လာအခုကျမရထုတ်လာအဲ့လိုလိုအဲ့လိုလိုမပြောပါနဲ့ဇက်လာရဲ့ကိုကလည်းတော့တကယ်ချစ်တာပါတကယ်မျက်မျက်နှုတ်နှုတ်နဲ့ချစ်တာပါကဲဗျာကျွန်တော်အရှုံးပေးရဗျာအဲ့လိုလုံးနဲ့လေပွင့်ပွင့်လင်းလင်းမြင်တာအောင်လုပ်မစ်ချယ်စီဖယ်လုံးမလား
မလွတ်ဘူးလားရှင်းရှင်းပြောအရှုံးပေးတယ်ဆိုအဲ့ဒီဘောပဲလေဦးလေးကမရဘူးလေပြက်ပြက်သားသားတိတိကျကျမမှန်ကန်ကန်မြန်မြန်ဆန်ဆန်ပြောချဲစည်းပြိတ္တလုံးမလားမလွတ်ဘူးလားဗျာအေးဒါလေးပြောပုံမြောက်ဝင်လေးနေတယ်ပြောလိုက်မြန်မြန်လုံးမဲဘာလုံးချဲစည်းတော့ထည့်ပြောလေပေါ့ချဲစည်းဖန်လုံးမဲဗျာလုံးမဲအဲ့ဒါလည်းအဲ့ဒါပြောလိုက်ရရှိနေတယ်ကွာပြည်ရည်နေတဲ့ကိစ္စပြည်ရည်လည်းရှိတယ်ဗျာဟုတ်ပါတယ်ဟုတ်ပါတယ်ဘာလို့ရှိမှာပဲကျွန်တော်ဂရိပြီဒါဘောဒါဘောဒါဘောဟုတ်တော့အဲ့တော့ကလေးတွေအတွက်မင်္ဂလာနေ့ကျွန်တော်တတ်မှတ်ပြီမယ်ကောင်းပါတယ်ကောင်းပါတယ်ကောင်းပါတယ်ဟာနေ့တွက်နဲ့ကျွန်တော်သမီးလေးတို့မင်္ဂလာဆောင်လက်ထပ်ရမယ်နေ့ကတော့အခြားနေ့မဟုတ်ဘူးဗျာကျွန်တော်တို့နှစ်ယောက်ရဲ့ Chelsea အသင်းအိမ်ကွင်းမှာ Chelsea နဲ့ Man U ဒုတိယအကြိုကံမဲ့နေ့哎呀你你那个在地里哎我都在地里我都哎呀你看哎好吧你看你看没个啦都大都都没人嘛都比多比出咯好你看毛你都呢慢啦啦先路啊比你比前个傻比但要问见了没要去多吧你看你看大都大都大都ဥပမာလေတောင်မင်္ဂလာတော်လေဘာလို့တာလူတွေခေါ်နေရတော့ဩဓမ္မယုံနဲ့မှားသွားတယ်ပါကွာကောင်းပါတယ်ဗျာကောင်းပါတယ်အခုလိုယွာနာမြက်ကိုယွာနွားစားတယ်မဟုတ်ပါဘူးလေကိုယွာသားချင်းချင်းပြန်ပြီးတော့ယူကြတယ်ဆိုတော့ဖိတ်ချင်းဖိတ်ကိုယ့်ဥတဲ့ဖိတ်ကြီးမကောင်းဘူးလားအဲ့ဒါကြောင့်တာတုဣတိကောင်းနေဆိုတော့ငါတာတုခေါ်တာ။ဒီကားတော့မှန်သွားပြီ။အေးမောင်နေတွန့်နဲ့ဟိုကိုလားဆောင်ကြီးလည်းခင်ဗျားတို့နှစ်ယောက်ကတင်းတင်းပြန်ပြန်နဲ့ညီညီညွညွဖြစ်သွားပြီဆိုတာကျတို့သိရတော့လည်းတော်တော်လေးဝမ်းသာတယ်နော်။အဲဒီခုတော့ရှိတော့ဗောဗျာဟိုလက်ဖေးဆိုင်ကြီးချက်ဝိုင်းနေမှာတော့စူးစမ်းညာနေတဲ့ကျတို့မကြတော့ဘူး။ဟိုကျွန်တော်မောင်နေတွန့်ရဲ့တူပြီးတော့ဦးလေးတယောက်နေနဲ့စကားနည်းနည်းပြောပြတယ်ခင်ဗျာ။ဟုတ်ကဲ့ပြောပါအဲ့တော့ကျွန်တော်တို့လေးမောင်နေတို့ကဒီနေ့ဆိုရင်ဒါဥလားဆောင်တို့ရဲ့ဗီဒါဆုလို့ဖြစ်သွားပါတယ်ဟုတ်တော့အဲ့တော့ကျွန်တော်တို့လေးမောင်နေတို့ပေးခဲ့တဲ့ဂရိတွေကိုเนาะကျွန်တော်တို့နားလေခွင့်လွတ်ပြီးတော့တော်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 ခဏစကားဒီမှာရေဂျမပြောနဲ့တော့ဟုတ်တယ်ဗျာပြောစရာရှိလို့ပြောရမှာပေါ့ဗျာဘာလို့မပြောရမှာပြောစရာရှိလို့ရမလားဗျာကျုပ်ကသမီးတယောက်လုံးပေးပြီးလိုက်လျောထားရတဲ့ကိစ္စခင်ဗျားတို့ပြောသလိုတော့လာပြီးတော့ရှော့ဖို့တွေပြေလည်အောင်ကြည့်ပေးဖို့တွေရက်ဆိုင်ဖို့တွေရုပ်သိမ်းဖို့တွေတခေါ်မှမပြောနဲ့မကြားဘူးဟုတ်တယ်ဦးလေးအဲ့တော့ဒီမတင်းနဲ့လေဦးလေးတင်းလို့ပြတ်တတ်တယ်ဟုတ်စားပါဘူးဒါကျွန်တော်တို့ရဲ့မင်္ဂလာဦးနေ့နော်ပထမဆုံးတော့မကန်းရသေးဘူးကြည့်ရာနော်သွေးတောင်မကူသေးဘူးဦးလေးကပွဲသွေးကြီးလာမမဟုတ်ပါနဲ့ကဲမင်းမမဟုတ်စီချင်ငါမဟုတ်နော်ကဲတို့ယောက်ျားလေးချင်းချင်းဘောလုံးကြောင်းပြောတာသူ့အထားပေါက်ကိုအထားပေါက်ပြီးဘာဖြစ်လို့လဲတော်ကြပါတော့ကွာဒီနေ့ဒီရက်ဟာအဝဟဝိဝဟပစိုးတန်းတယ်အကျဉ်လင်မယားဖြစ်နိုင်ကြပါစေကုန်တည်ကိုရဲမန်ယူတဲ့ရောအဲ့လောက်တော့စိုက်တာပဲလားစိုက်တယ်ဆိုတာလည်းပို့တာပေါ့လှလိုက်ကွာမန်ယူသင်းကိုအယူအမှုကိုအားပေးခဲ့တာ crazy ပေါ့ဟမ်လှလာပေးရလေမန်ယူသင်းကိုဆွန့်လွှတ်ပြီးချက်စီသင်းကိုအားပေးဖို့ပြောတော့ကကိုကလေဟောဒီကလှလာလေးကိုချစ်လုံးလို့နော်ဆွန့်လွှတ်ကြအောင်ဆောင်ခဲ့ရတာတကယ်တော့ကိုရင်ကရဲရဲတောက်မန်ယူပဲတိရဟုတ်ပါပြီအခုတော့တင်းကြီးဝထားအတွင်းဖေဖေနဲ့ပြဿနာတက်မယ်နော်ဟမ်လှလာလေဘာဆိုင်လို့လဲဘာမှပြဿနာတက်စရာအကြောင်းမရှိဘူးဒီခန်းလေးကကိုလိုနီယာရဲ့ကိုပိန်ကဘာလေးလေဒီခန်းထဲမှာကိုလိုကြိတ်တယ်လို့နေမယ်ကြိတ်တဲ့အင်းကြီးကိုဝတ်မယ်ပြီးတော့ဟောရီကချစ်စနီလေးနဲ့ပျော်ပျော်ရွှင်ရွှင်နွဲ့နွဲ့ထွတ်ထွတ်ကိုမလဲရှက်တယ်နီတို့ဖိခေါ်နေနီတို့ဟာမတော်ချင်ဘူးဘာလို့မရအောင်နီတို့ဟာလာနီတို့ဟင်းတိပါလေဘာဖြစ်လို့ဒါဟုတ်လဲဒါဟုတ်တယ်ကတည်းကတော့တော့ဘာလဲဟောပြောပြောThank you.
အမဘလို့ဖြစ်တာမင်းနဲ့ငါနဲ့ကတော့ဆွေမျိုးအရင်းကြီးတွေဖြစ်သွားပြီလေကွာဟိုတော့ကစကနိုင်လူခဲ့တာတွေညင်ကုန်ခဲ့တာတွေရံဖြစ်တာတွေအဲ့ဒါတွေအားလုံးကိုမေ့ပြစ်လိုက်တော့နော်အပြေပြေမေ့လိုက်ပြီမေ့လိုက်ပြီနော်ဟုတ်လေဟုတ်ကဲ့အေးမေ့လို့လေအဲ့ဒီလိုမေ့ပြစ်လိုက်တဲ့အထက်မှာခြေစည်းတော့မပါစေနဲ့ဟုတ်ပြီဦးလေးရာဟုတ်ပြီဟုတ်ပြီနေဦးလို့လေမင်းနဲ့ကလည်းအရင်တော့ကဂရိစကားရှိခဲ့တယ်ဒီကနေ့မင်းတို့မင်္ဂလာဆောင်တဲ့နေ့မှာတိုက်တိုက်ဆိုင်ဆိုင်ခြေစည်းမှန်ယူပွဲအတူကြည့်မယ်လို့ပြောခဲ့တယ်လေမင်္ဂလာဦးညတွေပါလေဆိုတာမိတ်ပြလိုက်စမ်းပါကွာလာဘလုံးမစကြည့်မယ်ဦးလေဘလုံးမရမစသေးဘူးလေဦးလေစတော့မကြည်ညာနေပြီအခုမှမစသေးတာဟုတ်ပါလုံးလက်စလေးခြံသေးတယ်မလုံးတာအော်မော်ဒီအခန်းကိုရှင်းနေတာလို့အခန်းရှင်းလဲစာလေးဖြစ်နေလို့မင်းညရှင်းလို့မင်းညရှင်းပြီလာခဲ့မယ်နော်ဦးလေးချက်ရှင်းလိုက်လာခဲ့နော်လာခဲ့ပါမယ်ညံ့ညံ့သွားပါဦးလေးဝါကိုလာဆောင်ကိုလာဆောင်ဘာလို့ခေါ်လာလဲဘာဖြစ်လို့ဘယ်လိုပေါ်လို့ရမလဲရှင်ရိုးခေါ်လို့ဆင်းအောင်ဆင်းလာဒီမှာရှင်းနေရကြည်လာခလေးကြီးမင်းကလောင်းနဲ့ရှင်းဘောပေါ်နောက်ဆက်ကြအဘေရလာနှုတ်ရှင်ရမှာလေမင်္ဂလာဥညမှာမင်္ဂလာရှိအောင်မင်္ဂလာခြေစည်းနဲ့မန်ယူပွဲကိုကြည့်ဖို့တော့ခေါ်တာခေါ်ဆောင်ရှင်ယူညနေလားမင်္ဂလာဥညမှာမင်္ဂလာရှိအောင်ဘလုံးဝဲကြည့်ရတယ်လို့ကျမတခါမှမကြဘူးဘဲစားအုပ်မှမှလည်းမဖတ်ဘူးရှင်နေကြပါရှင်ဟာဂတိဟာဂတိပဲလေကွာဒီကောင်မင်္ဂလာမဆောင်ဝင်နဲ့ဂတိပေးထားတာမင်းလည်းသိရတာနဲ့ဒီကနေ့ညမှာခြေစည်းမန်ယူပွဲကိုအတူကြည့်မယ်လို့သူဂတိပေးထားပြီသားအဲ့ဒါလာမကြည့်ဘူးဆိုလို့ကတော့นาตมีอคันเนี่ยก็ตูဝင်ลุเมียตาโหล่ะซาดารุดาราရှင်ตะเมนตะตะยกดาဖြစ်သွားပြီဟောယောက်ခမပြီပြီအနိုင်ကျင့်တာဖြစ်သွားပြီဟုတ်ဗျာอาณาရှင်ဆန်းဆန်းปัญญาပြတာဖြစ်သွားပြီကျွန်မလက်မခံโอ้อาณาราดิขวานาราดิลาမလုံးเนี่ยလေမင်းมาติสสาลูมากริဒီအတိုင်းပဲดีရမယ်นิตွတ်ဒီပွဲကိုลาជីကိုជីရမယ်မជីရင်งาตมีသော့ခတ်လိုက်ပြီဒါပဲဟုတ်လားซาရှင်ကပြတ်တာပဲ။ဘာလဲ။တော်တော်ပြဿနာရှာတာပဲ။ဘာလို့ပြောလိုက်တာလဲ။ကိုရောက်ခမအဖေလိုသဘောထားလေ။ကိုကလေးလာလာကိုအမြဲတမ်းနွေးနွေးလေးနဲ့ထွေးပွက်ထားခြင်းနာ။အဲ့ဒါကိုနွေးထွေးတယ်လို့ခေါ်တယ်။ပြီလား။အာ stable bridge ကိုကြည့်။အာဘလုံးသမားစလာ။နီတွရေ။နီတော။ဘလုံးသမားကိုင်းနေစလာပြီဟာ။ဘာခေါ်လိုက်ပြီ။ဘာခေါ်လိုက်ပါ။ဟာဟာဟာ Sorry you Russia ဤငဘောဤ။ဟာဟာဟာ။လာကဖို့လာပြီ။ဟာ။ဟာဘလုံးမားရဲ့နာမည်ခေါ်လိုက်ပြီဒီတို့ရေ။ဘာလဲသူပြောနေလေလို့မစားလား။ဟုတ်တယ်ထိုးထိုးဗျာ။ဟုတ်ကဲ့။ဟာ။ရှင်ကအသေးစိတ်ကိုပြောပြီးအော်ခေါ်နေပါလား။ဒါမှသိမှလေဘသူတွေကန်နေဆိုသူသိမှာမော။ဟာ။မော်ရင်ငြိမ်မိုက်ကန်းပြီ။ဟာဒီမှာအဲ့ဒါ။အဲ့ဒီတို့လာတော့မကွာ။မပေါ်တော့သာကန်တော့မယ်ဟာဟာရှင်မီကာမီလာမီမတော်ဘူးတော်မတော်ဘူးလေဟာရှင်ကာမကတော့ရှိတယ်ဘာမှမပြောဘူးဟိုရှင်ဟုတ်ပြီဟာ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 เชซิบิโนสะแปนะเซเวนจิเตเดพอตุละพอมาตุละมินุมิงลาอุญะมามัมมะยายาเวหมองนี่จุเยเอมิเบเตนัยเนญเลยวะอ๋อแมนยูเวฮะฮะแมนยูเวชุบมาบาลูกอ๋อไอ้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 หลุดเลยมองยิงกระญูเลยฮะดีกองฉันผ่องแน่กองเนาะอสะงาเชซีโตตู้ตินน่ะอะกูจะรอมาไอ้นี่เวกูกู้ตัวล่ะไอ้นี่กองเจ้ากูแมนยูอ่ะชุบอู้มากูเลยอ่ะตูรู้อ่ะโปรเลยอะเต้ซวยเนี่ยมันไม่ใช่กูโปรอืมบาเมนูเลยอ่ะเต้ซวยสิเหเนาะตู้เนี่ยเชซีมาเชซีแน่ๆเลยเราไม่ชอบไม่เอาอซวยสิကျွန်တော်မရှိပါဘူးမရှိလို့မရဘူးနေဘယ်သိရဘယ်ကချက်စီချက်စီအဲ့လိုလုပ်ပါအာဟာဟာဟာဒုန်းဘွာဟေးကောတပည့်လာလေမင်းချက်စီဆိုအဲဟုတ်တယ်လေဝင်မှမဝင်လားမဝင်လို့လေမဝင်လို့ပေါ်လာလားမဝင်လို့ပေါ်လားမဝင်လို့မင်းကဝင်လဲអော်မဝင်လဲអော်ရှင်းလို့ရောက်နေကြည်အကြိုင်ကျမနှလုံးရောက်တာသိနေသလားလက်ထပ်ထပ်ပြီးអော်ကြောင်းလို့ကြောင်းလို့ပွဲဆိုလက်လို့ရှိမှာပေါ့ကွာမိုက်တာလေဟာပေါ်အိမ်မှာပေါ်တာပြီဟာလာပြီကတ်အာနည်းနည်းလေးနည်းနည်းလေးနည်းနည်းလေးကတ်တီလေး
เจซี่โกดะบาบลูกากวยเลยสุดาอ่ะอะจิจิจาดาอะซะอะซะอะซะโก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 
เมย์เมงเราอย่าดิโหตะจ๋าเหมี่ยวจิไปซอดอ่ะบ่ล่ะตะแกซวยลิอติสสะไม่มาลิเลยต้วยกะเมญญะกูรอโหอะหลอดนี่แหละอะหลอดนี่แหละลောင်มีย้านน่ะลิอะหลอดนี่แหละลောင်มีย้านน่ะเลยเมย์ตะพักกะไอ้หลูเล่วีต้วยไล่ตอดิเมย์ตัวเส้นเด็ดตาย่าละบ่กว่านี่ตัวนี่ตัวมาเมย์อะกูรอลูเปียวยังไม่เป็ดได้อ่ะลิเมย์ยอกก็มาอยู่เจ๊ดุติยามากว่าไม่นะกูดีไดซวยเมย์ไม่ล่วยอูเนาะชี้แซ่อูล้าซองยังเมย์อเมียนเล็กกุ่นนี่รอ
nhà này là mình show mà, đi mà, ngã xe giao luôn rồi đi, ní đuôi được à, lâu à hết rồi gì mà, phong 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 mày, ừ, nó cô nó sống nghe bất lục vậy, xin anh nên lên cái chỗ mà cao không bao giờ, tôi sao mà ta chỉ chỉ đó thôi. ก็เลยไอ้เปียสิครับเนี่ยแกซัวซะมาขนาดนี้ป่ะแกต่อมาสู่ดามาอ๋อตะจิล่ะเนี่ยเนี่ยโจ้กูซวยแกอืมตาเนี่ยแกไม่ใช่ช้ําเลยฮะโหช้ําน่ะบ่บ่อูล่ะแหละกูอ่ําแต่ไม่ตื่นตัวล่ะบ่กูตะไคก็เลยป่วนนี่ดูอาจารย์เสียน้ําจ้างเล่นนี่แหละละกูเลยจะมีได้กิษาอ๋อช้ําน่ะบ่บ่อูกว่าล่ะแหละ เฮ้เนี่ยบ่าวสิบ่าวปอกตาเลยฮะอีมานี่กูอู้ละส่องละส่องไปตัวล่ะนี่เราเนี่ยเอาเสร็จๆปัดเต็มหมู่อารมณ์งาติเลยงาปอกเด้บ่าวบ่าวเฮ้งาเนี่ยตัวเนี่ยเน้นๆมาบ่าวอารมณ์มาบ่าวอีมาโหหน่วยนี่ไอ้หลอกนี่เลยซวยเลยอ่ะหลูบ่าวอ่ะงารู้เลยอ่ะเตยกั่วตาจริงนี่เว้ยเตยเอาจังเตยเอาตีไปตาเอ้อะคู่กิษาก็เลยงาติโลอาจารย์บ่ผู้เนาะだแม้ตะคู่เว้ยนี่งาอำนันได้พ่นเปียวบ่ดุอีบ่าหาเนี่ยก็เลยงา
तू शलो तेरी माँ हाँ इबा हाँ माँ बतू मशहूर मोबियो बाबू हाँ निगाह तो अम्मे नहीं बियो ना
ลาสาวว่างามีนี่ไม่ก้าวขึ้นตรงว่าคุณนี่พูดเลยค่ะไอ้คุณนี่จะงาตุ๊กที่เป็นกระเป๋าไม่เยอะแยะเลยน้าไปตุ๊กไปไอ้คุณนี่อยู่งามเล็กแค่นี้อยู่แล้วนั่นแหละทำไมลิงาไอ้ตาจีไอ้น้องจะพูดอยู่หรอกงับที่มาเราจะทำไมไม่เบาค่ะไล่ใจลิงาสักส่วนนี้ไม่ใช่หรอปะไอ้บ้ามันน้าเลยค่ะไอ้ทำไมลิงาตุ๊กไปเรื่องเล่าอยู่นี่ล่ะสุร ตัวผมมาไม่รู้ได้หรือเปล่าใช่ป่ะมันน่ากูแล้วมันขันเราหวังมาช่วยเราเปล่าเนาะยิ่งที่เจ้าเนี่ยกูไม่ใช่คนเดียวกันเลยเนาะก็ที่เป็นเนาะนี่ป่ะกูนี่ได้กาจามันลงอยู่เลยมาดูกูหาเสียช้าป่ะผมทำไมตะคุ่นเราเสียเนาะนี่เงาตะคุ่นเราเปลี่ยนคนอยู่ไปยังไงนี่กูยิ่งมาเนี่ยป่ะกูนี่ยังไงนี่เลยพามาแบมจีกิจสาวะเนาะ เบี้ยวได้เลยที่จะจีนได้ไหมเนาะไอ้บ้าห้าหน้าเนี่ยเขารู้ได้แล้วมั้ยนี่พ่อแม่เนี่ยรับยังไม่ได้เดี๋ยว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 เดี
Tapi sah ni ada macam yang jahat. Ah, ya lah, weh. Uat tapi si nama dah lara, di lah. Kau ludiu lilo siap dulu ni. Jini pani dah utuh lu tu. Ah, wah le, mahal tak? Jini lah, jom jini nama, mungkin ada yang jom macam sah. Dah ni apa? Tapi dua, uat lari lepas. Uat ni, aduk dua macam bedung sama tak kama. Lepas muat buat. มูเน่ใจมาใจปามล่ะนะจิว่าแล้วน้องสรุปเองท้ายเวรมาลาบานเนี่ยแล้วเขาพัฒนาในกองหน้าปอโอ้ตมีเอ๋บีพัฒนากองหน้าปายี่จีหลุเลยบัวตมีด้วยสิลูบาปองไปไล่ชินน่ะตะกี้อย่าแล้งไล่นะเวอืมนั่นลงตาเนี่ยถอดลาเนี่ยตะกี้นั่นลงตากูอ่ะล้านเนาะออตูล้านมาล่ะไปพี่บ่าอูเอ๋ น้องสรุปเองแล้วสองหนูให้มาลาบานเนี่ยเวลาตอนนี้แล้วสองเนี่ยเจ้าโอ้สักสองหนูไม่พิชในมาสรุปไม่พิชป่ะอืมยังไงวะตมีลูกจีน่ามันเนี่ยพีซีปีจีน่ะเอ้าอุ้ยจีเน่ก็มิดตาเดียวโอ้ยช่างไม้โอ้ยช่างไม้อ๋ออเมียขนาดนี้สุดยอดแล้วมาโอ้ยอ่ะโอ้อะคุเปลี่ยนอะไรไปไหน เอลวีล่ะเดี๋ยวฉันจะเล่นสังทากันไหมนะโอ้เราใจอุบาเบปีปีมันยิ่งเอาเนาะอุ้ยบ่าวอุ้ยอัตตะกูจะมีดวงปีจีน่ะบ้าไหมฮะอุบาเต็งหน้าเลยอุ้งเนาะเล่ย เล่าเดี๋ยวเล่าสั่งหนูไว้เลยเฮ้ยสั่งนี้โอเคกูว่าเลยกูเล่าสั่งหนูไปเลยถ้ามาหัวไปบูดอ่ะสิ่งที่เราไม่ดีเล่าเจ๊กันเลยเจ๊กันเนาะมึงดีกูอยากจะกูซื้อมาแล้ววันนี้เล่าจ้าก็เยอะจ้ะเฮ้ยเจ๊เด่นเนาะเฮ้ยเดียวเจ๊เด่นเดียวกูว่าภาษาในกองเรามาเลยเอาเลยเหรอภาษาในบาลีถ้ามาอี้บูจีบ่กูว่าเลยเล่าเอาตัวสุดลูบ่าปองยาปองยาเพื่อนที่มา เห็นแล้วเหรอตัวเราเนาะสกายยันเด็ดแล้วเหรอเลยสกายยันเด็ดเลยเราไม่เข้าป่าวชินเนี่ยมาชินเนี่ยตายเจ้าเนี่ยอะไรกันนะกวาดเลย
Tak lah, tuai suri. Kau dah lama, lulu lain ni lo. Oh, biar ada tak video ni. Oh, tu mesti udah lama lah, ada lah. Kau rasa? Kini tu nak buat biar siapa je? Kita jangan sah. Oh, lala. Oh, si ni barang yang mahal sih nama ni barang. Kau lala tuai suri. Jaya pesi biji ni tua. Eh, kau ini yang kita dia, na? แกเข้าตาไปเชยตามยาวสุดเลยเวลาเชยเวลาเวลาอ่ะอะไรรู้จักมาละไรกูอะไรพอดีกันละลาลีตัวสุดเลยสิตะกูว่าเปียเปียกูเปียพี่มานะนี่ด้วยเนี่ยโหเล็บแห้งใส่ตัวเอาเล็บแห้งมาละปะอ๋อมันเล็บดอกหูเลยไอ้เจ้าหน้าที่อะไรไม่ช่วยอะไรกูเลยพี่มาสกายเปียวนี่พี่บอกว่าไม่งานเลยงานเดียวแค่สุดหรอพี่เนี่ยสกายเปียวบอกเล็บอยู่ไล่เขยจะมาพี่จะมาเอ๊ะกูเลยมายืนเนี่ยสกายเปียวลงมาพี่ดิมองนี่จ้ะ ไล่ตัวอะไรซะมาไม่รู้ดิบาพี่เนี่ยยังดิเดี๋ยวแค่ขยำช่องช้าเนี่ยขยำก็เย็บพี่ดีละขนาดเดียวตู้เจนเนี่ยไล่ตัวอะไรเนาะตาแม่ไม่ยอมเปลี่ยนนี่อะไรยังไม่คงจะรู้ข้อทุ่มเนี่ยเนาะไม่รู้สิยังคงพูดสิ่งดีอ๋ออะไรเขาไปแล้วไม่ยินเนี่ยสักการะเปลี่ยนรูปแกไม่ยินเนี่ยสักการะเล่ามาเล่าเล่าเล่ามาเย็นเนี่ยสักการะที่พี่ดีบาร์ดิมีอะไรอยู่บ้างเนี่ยไม่ติดบ้างบาร์ดิมีอะไรแต่ไม่เอาดิตัวเนี่ยสิบเ
ော့ရှုပ်မှာပါလားအာဟုတ်လေအလူကြီးပါလားကျွန်တော်ဘာရောက်မှာလို့လေဟဲ့ကောမင်းငါရဲ့လျှို့ဝှက်ချက်တွေကိုသိထားတယ်ဆိုတာငါသိနေတယ်ကောဦးလျာအခုကျတော့သွေးပြက်နေပြီပေါ့ဟုတ်လားလဆောင်ရဲ့အဘိဓမ္မာသွေးပြက်တယ်ဆိုတဲ့စကားလုံးမပါဘူးဒါကလို့ဦးလျာပေဖြစ်တော့အထုခံတာကတော့တူဖြစ်တော့လည်းပြန်ထုမှာပေါ့ဦးလျာဒီမှာဦးလေးဦးလေးအချစ်ကိုတွေဇလန်းတွေကိုဒေါ်လေးနဲ့လှလှစင်ကိုကျွန်တော်ပြောပြလိုက်ဟာဟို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 မင်းမင်းအဲ့လိုလုပ်လို့ကွာမင်းလည်းယောက်ျားငါလည်းယောက်ျားဟဲ့ကောမင်းဟိုအိမ်ခွင်းအဝေးခွင်းဆိုတော့မင်းနားလေတယ်မဟုတ်လားကွာနားလေပါတယ်နားလေပါတယ်အေးဒါပေမဲ့ဒေါ်လေးနဲ့လှလှစင်ကိုကျွန်တော်ငဲရမယ်ကျွန်တော်သူတို့ဘက်မှာတစ္ဆာရှိရမယ်ဦးလေးအဲ့ဒါဆိုရင်မင်းကငါအเจ้าလေးသူတို့သွားပြောမယ်ပေါ့ဟုတ်လားဟာဦးလေးမပြောစီချင်ရင်ဦးလေးလှုပ်စရာတစ်ခုပဲရှိတယ်ဟာဘာဘာလဲဝမ်းဒီနေ့ကစပြီးတော့ဦးလေးမန်ယူပရိသတ်လှုပ်လိုက်တော့ဒါပဲဟာဦးလေးဦးလေးဒီမှာချက်စီးနဲ့မန်ယူဝင်လာနေပြီမြင်မြင်လားဒီမှာမိုးရေဝအင်တာဗျူးတော့လာနေပြီဦးလေးမြင်မြင်ဆင်းနေလေဒီမှာဝါလာလာဝါလာမြင်မြင်လားဟုတ်ဦးလေးကြားလိုက်ဒီမှာလာနေပြီဝက်သားလားဟာဦးလေးအဲ့မှာမနေဟမ်ဘာဖြစ်လို့လဲမနေဘလုံးဝဘယ်ကကြည့်ကြည့်မရဘူးလားအတိတ်နဲ့ကြည့်လို့ပုံပြီးအားရတာဟုတ်ပြီဒီဘောလာပါအာဒီဘောလာဟုတ်ပါဒီမှာထိုင်လိုက်မင်းကဒီမှာသွေးပူလေးကျင်ကလှုပ်လို့အခါလေးစားတော့ပါဦးလေးဘယ်သေးကိုအားပေးတယ်ဆိုတော့ကိုကိုပြေသာပြီပါအင်းချက်ဘာဖြစ်လို့အင်းကြီးချောငါစမ်းအိတ်ထားမှာပေါ့ဟောဒီမှာလေဒီအင်းကြီးလေးကိုခိုင်းလို့ဟာသူ့ချက်လိုက်ပါချက်လိုက်ပါဒါမှကိုကိုပြေသာပြီဘလုံးဝကြည့်ရအင်းကြီးချောရတယ်မန်ယူမန်ယူနော်လေဒီနေ့ကဟမ်ကဲဝလာဝလာနင်ဝလာအာမင်းအင်းကြီးကွာတိတိလေးကွာဟောလူတို့တာပဲရှိတယ်ဥလိရဟမ်ဟာပုတ်ပလေဟိုလူလူငယ်တွေဝတ်တဲ့ site ပဲရှိတယ်လို့လူကြီးဝတ်တဲ့ site မရှိဘူးမင်းဆိုလူငယ်တွေအားပြည့်တဲ့အတင်းလေးဝလာဝလာမင်းကလည်းကိုမတူတော့ကောင်းရင်းတော့ဘူးလို့ပါလို့လုံလိုက်ဝတ်လိုက်ပါအာအမလေးကွာအမလေးကွာလာပါလေဟဲ့ဒီလားဟင်းနည်းနည်းကြက်လူဝတ်တဲ့အင်းကြီးဆိုနည်းနည်းကြက်လူငယ်တွေဝတ်တဲ့အင်းကြီးဆိုနည်းနည်းကြက်ဟမ်ကြည့်လိုက်ပါဦးဦးလေးရဲ့တကွင်းလုံးရေးရဲကိုတောက်နေရမယ်ကြည့်လိုက်စမ်းကိုစရီတွေတွေးလို့နော်ဘာလို့ကိုစရီတွေလို့ရဘာလို့ပြရရေးရဲတောက်တယ်ဆိုမန်ယူပရိသတ်တွေအဲ့ဒါဘယ်လောက်များလဲကြည့်ဟိုပြတ်တတနဲ့နဲ့နဲ့တည်းတယောက်မှမတွေ့ရဘူးနော်လာပါဦးဒီဘက်ချမ်းပါဖြစ်မလို့မလာပါဘူးကြောက်လို့လာကုန်မလာဘူးတကွင်းလုံးကိုရေးရဲတောက်လမ်းထောင်းပါဒီနေ့မင်းတို့ဘလုံးဘွဲကံပြည့်အောင်မလာမကြည့်ဘူးဟာမဘူလေးရလေချေစီဟာဘာလို့တို့ပြရနော်တော့ချေမဘူလေးကောင်းတို့ပြရလေအေးလေးအေးလေးချေချေစီလေဟုတ်ပါတယ်နော်ဟိုဟိုတတိယတတိယတတိယတတိမရနဲ့မန်ယူကမန်ယူပဲအခုကျစားမန်ယူပဲရရတော့မန်ယူပဲစိတ်ထဲမှာမန်ယူရတော့ဝင်ဟာဟုတ်ပါကွာမင်းကအညာအော်တာပဲဥမာဦးလေးဟဲ့ဒီနေ့မန်ယူဘယ်နှခိုးသွင်းမဲ့ဆိုတာဦးလေးစောက်ကြည့်နေလိုက်နော်အေးပါအေးပါဘယ်နှခိုးသွင်းမဲ့ခင်တရေပေါ့တရေဘာလို့တရေခဲ့လဲဘာလို့တရေရမန်ယူဝင်နိုင်မှာမင်းဟုတ်ပါတယ်မန်ယူမန်ယူအင်းကြီးဘုရားနော်ဟုတ်ပါမန်ယူပဲနော်အေးပါကွာမန်ယူနိုင်ပါမှာတရေတွေကလာမပြောနဲ့ဟာဟာဟာဆက်ဆွဲပါဟာဆက်ဆွဲပါဟာဘုရားဘာဟာတဲ့ဘာဟာဆက်ဆွဲသွားလဲဘာဟာဆက်ဆွဲသွားလဲဟိုမုတ်မူလေးဟာဆက်ဆွဲသွားတော့ဟိုစိုးရင်လို့စိုးရင်လို့မစိုးရင်နဲ့ဒီမှာနော်အေးပါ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 မန်ယူပဲဟာဆက်တွေဟာဆက်တွေလာမလုံးနဲ့အင်းမန်ယူမန်ယူပဲဟာ
ဟာကိုဘီဝါဟာကိုဘီဝါဟာမကိုပါဘူးမကိုပါဘူးဒီပါကွာငါဇူးဒီမလို့ကွာငါမန်ယူဘက်ကစီးနာအင်းဟိုဘောဘောဟာရယဟာရယဟာရယဘက်စ်ဘောဟာရယကိရာဟာဟာဂိုးဘီဝါဘက်စ်ဘောကိုဘီမန်ယူဘီဝါဘယ်တော့ပြရလဲဘူးလေဟာတွေ့နော်မန်ယူကြပဲမန်ယူနေမန်ယူဟာကိုလေပြောနေပြောအမေမာပြောနေပြောနေဟေးဟေးကိုနေအကျယ်ကြီးတော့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 မန်ယူဖဲယူအော်ဒီမတိလို့ပါပြောပေးပါဘောင်းပါမယ်မန်ယူမန်ယူဒါလေဒါလေဒါမဟုတ်ဘူးလေဒါတော့ကကျွန်တော်ကမန်ယူသေးရတာပဲလို့မန်ယူနိုင်မှာဘယ်ပြောတာလဲလိုက်ပြောသေးတယ်မင်းကလေမန်ယူမန်ယူနိုင်တာဟုတ်တယ်ရှင့်ဟာဒီကြည့်ကြပါဟာဒီတော့ကွာဒီမှာဘယ်လိုပြီးနေလဲကြည့်တယ်ကျွေးမှာကျေစုပါကြီးလို့လေအားကြောင့်ခုကျွေးမှာဘယ်လိုပဲလို့ပါကြည့်ဟာအဲ့ဒါအဲ့ဒါကတော့ဟာဟာဟာဒီကွာဒီကြည့်ကြည့်ကြည့်လို့ဟုတ်ဟုတ်အော်ပစ်ဟာရပါဖြစ်ဟမ်ဘာလို့လဲအော်ဘာဖြစ်လို့လဲပြန်မမင်းနဲ့ကိုရုပ်ကိုမှန်နေပြန်ကြည့်ဦးမအီမသားနဲ့တွန့်လိန်ကောက်ကွင်းနေတာနည်းနည်းလေးပါကိုကြည့်လို့ကိုမကောင်းတာဘာဘာမှမဖြစ်ပါဘူးဆိုနေမှာတော့ဖြစ်ချင်တစ်ခုခုတော့ဖြစ်တာဖြစ်နေနော်ရှင်ကျမမမှန်ပြောဘာဖြစ်နေပြောဘာမှမဖြစ်ပါဘူးအော်ဘာဖြစ်ကလေးရရှုံတော့နေတာတော့ဟုတ်လေဘေးမနေ့ကမယူကန်သွားတာလမ်းနေလားလမ်းလမ်းနေမယူဆိုတဲ့အတိုင်းတော့ဦးလေကိုရီမားယူသွားလိုက်တာတဖုံးဖုံးနဲ့သွေးသွားတဲ့ကိုရီရတယ်ရှယ်ပဲနော်ဦးလေးအေးရှယ်တယ်ကွာဇွန်းတက်လေးတွေတော့ပါသေးတယ်ရှယ်တယ်ရှယ်တယ်ဟဲ့လေဒါဟာဦးလေးဒါနဲ့ဦးလေးကဘယ်အသင်းရဲ့ပရိသတ်ဟမ်မန်ယူမန်ယူအော်ပရီမီယာလိမှာဘယ်အသင်းကအကောင်းဆုံးလဲလေဟာမန်ယူကွာမန်ယူမန်ယူနော်ဟုတ်တယ်သိမှန်တာဗောဦးလေးဒါနဲ့အငြင်းအပြင်းဆုံးနဲ့အသုံးမကျဆုံးအသင်းကရောပါတယ်လေလက်စတာစီးတီးအာဦးလေးလက်စတာကမနစ်ကချမ်းပြီးရနော်အော်ဘယ်တဲ့ပြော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 ချဲစီကွာချဲစီချဲစီဟုတ်တယ်ပြတ်တတ်တတ်တတ်အသိဟုတ်တယ်ကွာနတ်ပြပြအသိဟုတ်တယ်ဘုန်းကြီးကကျွန်မနောင်ပြလို့မေးပြစီမောင်နီတုတ်ကျွန်မသမီးကိုလာတောင်းတော့ရှင်ရချဲစီပိဋကလုံးမမောင်နီတုတ်ကိုကျွန်မသမီးနဲ့သဘောတူပါမယ်ဆိုပြီးပြောခဲ့တာအခုရှင်ကဘလို့နေဘလို့မိုင်းဖြစ်သွားဒီလိုပဲကွာကြည့်ကြည့်နဲ့ကြိုက်သွားတာပေါ့ဟေးအော်ဘာရကူလာဆောင်ရေရှင်ဟာစကားတခွန်းပြောရင်လေဘဝနဲ့ချီပြီးအတိုက်ခံပြောဟဲပြောင်းလဲကျွန်တော်လဲချက်ချင်းအမတော်ဒီလိုပါပဲတော်လေးရေဒီလိုပဲပြောင်းလဲချိန်တန်းတော့လဲပြောင်းလဲသွားတာပေါ့ဒါအမြင်မှန်ရသွားတဲ့သဘောဟုတ်တယ်လမ်းလို့ပါအာအာအာလာအခုထောက်ကြနေပါသူတွားလိုက်မှာနော်ဟုတ်အဒလေးကျွန်တော်ခင်ပြပါဦးအေးကလေးကျွန်တော်သားလေးနော်တော်တော်တော်မြတ်တော်နော်အော်မြို့ဘုရေမဖိကေအောင်အော်ဟုတ်ပါပဲဘောလုံးပဲနိုင်လို့မေ့ပါရဲ့မေ့စားအမ်ယောညာနာခေတာတဒါတဒနာရာရီယောလို့နာရာရီယောဘာကြီးလဲဗျာရင်နာရာလို့နာရာတော့မကဘူးရင်ခုံတန်လွေလျှံထွက်လွန်ကျဆိုတော့ပါသေးတယ်မဟုတ်မှလွယ်ရောအဲ့ဒါကမော်ရန်ကဗျာဟုတ်တယ်နမကြီးရဲ့နှုတ်တွေကိုညှစ်နှုတ်တွေကရှမ်းရင်ဘက်ကနာအဲ့ဒါမိခင်မြစ်တာကိုထော်ကျူးတာဟုတ်ဘာရှက်ပြောပါကဗျာဒီမှာကြံသေးတယ်
မောင်ဘက်သာလှမ်းခဲ့ပါမမောင်ဘက်သာနင်းခဲ့ပါမမင်းနဲ့ငါချစ်ဖို့ပါအားလည်းကချစ်ကြပါလားကဲအဲ့တော့ဒီစာရဲ့အဓိပ္ပာယ်ကဦးရဲ့အဓိပ္ပာယ်ပြီးပါပြီပေါ့ဟာလားဆောင်းဟုတ်ကဲ့အချင်းမဟုတ်ဘူးအဓိပ္ပာယ်လည်းသိတယ်အ낵ကိုလည်းလင်းတယ်နောက်ကွယ်ကလက်မဲကိုရှာနေတာဟုတ်တယ်ဟိုတန်းနဲ့စကားမဆက်ဦးလေဦးလေးတမကြီးအိမ်မှာပဲလားမရှိဘူးဝင်ကောင်းစလာရင်လည်းထွက်သွားတာပဲထွက်သွားမှာပေါ့ရက်ကွက်ကဓမ္မယုံကိုသွားတာအဲ့ဒီမှာပရဟိတသူဖွင့်ပွဲရှိတယ်မြို့နယ်ကလူကြီးတွေလာဦးမှာတဲ့ဟုတ်တယ်ဗျာဦးလေးလာဦးမှာတဲ့အဲ့ဒါဦးလေးမသိဘူးလားသိဘူးဟာဦးလေးနေတုတ်ကတက်အိမ်နဲ့နေပြီဦးလေးကမပြောဘူးလားမပြောအဲ့ဒါပဲအဲ့ဒါပဲအဲ့ဒါကိုကျွန်တော်ကမကြင်နဲ့တာကျန်တဲ့လူကိုမဖိတ်တာကိုလက်ခံသေးတယ်ဟုတ်တယ်ဦးလေးရေဦးလေးကိုမဖိတ်တာကတော့မခံတာပဲလေများသွားပြီဒီမှာနေတုတ်ဆိုတာလေတေတေလူလာဆောင်အတွက်ဖိတ်စာမလို့ဘယင်းဆိုတာပလင်စီအလိုလိုရောက်ပြီးသားကြည့်နေကျွန်တော်တို့မျိုးနေလုံးဆိုင်ရာပရိဒအသင်းကြီးကိုအခုလိုမျိုးဖွဲ့စည်းလိုက်နိုင်တဲ့အတွက်အင်မတန်မှဝမ်းသာကုန်စရာကောင်းပါတယ်အဲ့တော့ဒီကနေ့ကကျွန်တော်တို့ပရိဒအသင်းကြီးကိုအောင်မြင်စွာနဲ့ဖွဲ့စည်းလိုက်နိုင်ပြီဖြစ်ကြောင်းကိုကျွန်တော်ကြေညာအပ်ပါတယ်ခင်ဗျာခဏနေကြပါဦးခဏနေကြပါဦးခဏနေကြပါဦးလက်ခုပ်တွေအရင်မလိကြနဲ့လေအစီအစဉ်ကမပြီးသေးဘူးဒီတွရဲ့အစီအစဉ်ရော့ရဲတဲ့အတွက်ကျွန်တော်ကတောင်းပါနဲ့ဗျာနော်ဟာဒီမှာလူကြီးတွေလည်းရှိတယ်ဗျာနော်ဟိုကျွန်တော်တို့ကဒါသာသနာနေမြေလीဟုတ်ပါဘူးသာသနာနေမြေဆိုတော့နမောတတမပါရင်ဘယ်ပြည့်စုံမှာမလဲနမောတတနဲ့စနမောတတနဲ့ဆုံးသွားလားဟုတ်တယ်မလားခင်ဗျာဟုတ်အေးလားအဲ့ဒါဆိုနမောတတလေးရွတ်ကြအောင်ဗျာနော်ကဲဒီကပြိဿကြီးလေကျွန်တော်တို့ရှိရနမောတတတိုင်ပဲနောက်ကနေလိုက်ဆိုကြကဲလားပြီးနေပြီပွဲဟာမပြီးနဲ့လीမပြီးနဲ့နမောတတပါမှပြီးမှာကဲလူကြီးတွေစင်းလေကြော့မယ်လीဘယ်လိုလုပ်ကဲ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 အားလုံးတော့ ready ready လဲလေချေချကဲလိုက်ဆိုကြနော်ဟာနီတုဟမ်ခိုင်လေမင်းကမဟုတ်တာခိုင်းနေတာကြာနေပဲလိုက်ဆိုဦးလေခုနကဘာလုပ်လိုက်မဘာလုပ်လို့ဟာဘာလုပ်ရမှာလဲအစည်းဝေးဝဲကိုလာပြီးမစည်းမစိုင်ရှစ်ခိုးခိုင်းသွားတာလေအဲ့ပါလေဟောရှစ်ခိုးခိုင်းတာပဲဘာဖြစ်လို့လဲကွာမင်းကလည်းတိတ်မမရှိတာအဲ့ဒါဘာဖြစ်သွားလဲဟာဦးလေဘာလဲကျွန်တော်သိတယ်နော်ကျွန်တော်သိတယ်ကျွန်တော်အตาစီရရနေတယ်ကိုမကျင်တတ်လို့ဦးလေတမိန်လောက်သွားလာမှာပြောမင်းရဲ့လျှွေချက်တည်းကိုငါသိထားပြီဦးလေဟုတ်ကဲ့ဟုတ်ကဲ့တော့မလုံနဲ့နော်လုံလို့ရတော့ကျွန်တော်မိုးတွေနဲ့ကိစ္စကိုပြောလိုက်ပါဗာမက်ဟဲ့ကောဟင်းဟဲ့ကောအဲ့လိုမလုံဘူးအဲ့လိုမလုံနဲ့နော်ဦးလေးလုံလောက်ပါပဲဟာဟဲ့ကောမင်းအတန်ကူဒီမှာမထွက်နဲ့မင်းဘာတွေမဟုတ်ကဟုတ်ကလုတ်ထားရဲဆိုလားနားမရှိဘူးသိလားဟာငါပြလိုက်ခိုင်းလေဒီမှာကြည့်လေဒီမှာကြည့်လေဒါပါလေးလေဟာအဲ့ကျွန်တော်ဆောင်ရဲပဲဒါလေးလေအပြန်ပေးပါဘာလို့မရမှာလဲအပြန်ပေးပါဦးလေးမင်းမဟုတ်ကဟုတ်ကတွေလုတ်ပြီးတော့ဒီထဲမှာစာတွေမှတ်တမ်းတင်ထားတာကွာဟာငါသိတာဗောမင်းဝင်ခံလိုက်စမ်းပါမင်းဘာတွေလုတ်ထားတယ်ဆိုတာဒီမှာဘာကြောင့်ကြီးထားတယ်ဆိုတာကဲပါဦးလေကျွန်တော်ပြန်ပေးလိုက်ပါအရေးကြီးလို့ပါပြန်ပေးပါအိုးနိုးဘာလို့ပေးရမှာတုံးမင်းဝင်ခံလာဩဦးလေးရလေဗျာအရေးကြီးလို့ပြန်ပေးပါဆိုဦးလေးရလေဘလို့ပြင်နေလဲပေးပါရဟူးမရဟူးမင်းဘာတွေလဲဆိုတာဝင်ခံလိုက်မင်းဝင်ခံလိုက်ငါပြန်ပေးမယ်ပြောဝမခံဘူးလေယတကယ်ဝမခံဘူးမခံဘူးတကယ်တော့တကယ်ပဲသမီးရဲ့လာလာလာဦးသမီးသမီးတော့ဘယ်လိုသမီးခိုင်လာဒီမှာနေယောက်ျားလေးမဟုတ်ကဟုတ်ကလုတ်လာတာဒီစာထဲမှာပါတယ်နော်သမီးဖတ်ကြည့်အမလုနဲ့မလုနဲ့မလုနဲ့သမီးချက်ပါသမီးမင်းလက်နဲ့ဖက်ဖဲတာအောင်မှာမရဘူးနော်အမလီဘယ်ရမလဲမာမီယန်တို့ဟမ်မူနိုမူနိုကဲဘာလဲမူနိုမူနိုဆိုမာမီမူနိုဖြစ်မှာမာမီယန်နာဟင်နိုနိုနာနာမင်းမောက်ပိတ်ပုံများဘာလို့ပြောဘယ်သူ့ကိုပေါက်ထားတာရှင်ရှင်ခုံတန်တွေလျှက်ထွက်လွန်ကြကဲရှမ်းထွက်သွားတယ်ကွာမောက်ပတ်တာလမ်းကဲပါမကဲခေါ်လိုက်တာခေါ်လိုက်ကြည်စမ်းကြည်စမ်းမောက်ပတ်တာလင်းကဲပါမကြည်စမ်းမင်းကစားမရှိတော့ကွာမင်းနဲ့ငါချစ်ဖို့ပါအာကဲတမီးရေအားရချစ်ကြပါလားကောင်းလိုက်ခင်ဗျာရှင်းတော့အားနေလားနည်းနည်းတော့အားတော့မဟုတ်ဘူးရှင်းပါစလားပြောတာဒါပါဖြစ်တာလေရှင်းချင်မှကိုရမှာဖောက်ပြန်နေတယ်အားလောလောလောမဟုတ်ပါဘူးလေအားမောင်ကြီးတို့
ကနေကနာမင်းနဲ့ငါသမီးညားတာတော့မကြသေးဘူးခေါင်းကုန်းစက်တော့မမဲသေးဘူးမင်းဖောက်ပြန်တယ်ဆိုတော့စစ်သားကြည့်သားဒီလူကြီးကြားလို့လည်းမသိတော့ဘူးဘယ်လိုဖြစ်ရတာလဲခေါလားဆောင်အပြာအဲ့ဒါရှင်ရသုံးမကြလို့ဟုတ်ရှင်ရသုံးမကြတော့ဒီလိုဖောက်ပြန်တတ်တဲ့ကောင်ကိုကျမသမီးနုနုထွတ်ထွတ်လေးနဲ့ပေးစားမိတာရှင်ကြဟုတ်ပြာမင်းမဲ့သဘောတူတယ်ဆိုကွာကာစီကာစီနဲ့ဒီကိစ္စကဒီဖောက်ပြန်တဲ့ကိစ္စကနဲ့ရှင်သားရှင်းလည်နေဟုတ်ကဲ့ဟုတ်ရောက်ရှိဒါမလို့ဖြစ်တာလေကျမတော့ကတော့ရှင်ဖောက်ပြန်နေရမှာလားရှင်ကျမအမှန်တကယ်တော့ဒီမှာတတ်တယ်ရှိတယ်နော်အေးအေးအေးပြောပါမယ်ပြောမယ်လေဟိုအဲ့ကိစ္စဟိုဒီလိုရှိပါလေဘယ်လိုရှိတာလဲဘယ်လိုရှိတာလဲဘယ်လိုလဲဆိုတော့ဟိုဒီလိုပါခင်ဗျာရှင်အမြန်ကြောက်ပြောနေတယ်ဝေးလဲကြောက်ပါမလို့ပဲအေးစာရက်ကလေဟိုတချီတချီစာမှန်ပါလေတချီတော့ဘာလို့ကျွန်မကျွန်မရှင်ကျမကိုဝိလဲကြောင်ပတ်တယ်လုံးမနေနဲ့နော်ဟုတ်ကျမအဲ့လောက်ထိမအဘူးနော်တကယ်ပြောတာပါအဲ့ဒါတချင်းစာသားပါလက်တင်တချင်းစာသားကိုနော်အတန်ထွက်မိမှဆိုလို့မြန်မာလိုချရေးထားတာအဲဒီပြောနေတာတော့ရုံးမယ်ကောဟုတ်လေဩတကယ်ပြောနေတာဒီမှာကျွန်တော်ဖွင့်ပြမယ်ဖွင့်တယ်မှာဖွင့်အဲ့စာသားလေးရစ်ကဲဖွင့်ဖွင့်ဒီမှာဖွင့်ဟာဒီမှာ like so step mami yo me siento tuyo yo sé que no me siente bien mami sabe no me siento tuyoချင်းစားလားလေဟောเสียกูละส่งทีนี่อุ้งนอกตู้โจปอกเด้หลออยู่ซ่าอะเด้อุ้งนอกตู้โจปอกเด้ใส่ไม่กล้าหรอกยาตูอัตแต่ไม่ทีนหนอมาตะตะลงดุขิดะบัวเนี่ยเนียร่อมาเผยใส่เต็นหนอเผยบ้ามันผิดปูติล่ะมีအဖေဒီလေအဖေနေရမှာမဟုတ်ပါဘူးရှင်တက်တာတော့မှာပါကိုလာဆောင်ရေဘာခံစားနေရတာငါပြီးပါလေကွာငါတီးတော့မှာဦးလေးဟုတ်ပါလေဦးလေးဟိုဆရာမလည်းပြောခဲ့တာပဲဦးလေးဟိုစေတိုးစေတာကိုတုံးလေးလောက်လုပ်လိုက်ရင်ကောင်းမှာမှာပါဦးလေးနော်ဟုတ်ပါလေဖေဆရာမနေရဒီလူပဲလူနာစိတ်ချမ်းသာအောင်ပြောရတာခံစားနေရတာကငါပါကွာမတီးမကတီးပါလေအဖေကလည်းအဲ့လိုစကားမျိုးမပြောပါနဲ့အဖေဘာမှမဖြစ်ဘူးမသိဘူးနော်အဖေနော်တမီးရဲ့ဖခင်တော်တီးခြင်းတရားကိုမလွတ်ဆန်းနိုင်ဘူးအဖေလို့လူသားပဲလူဆိုတော့ပူပြီးဆိုတာပေါ့တမီးရဲ့ပြီးသေးတယ်ပြီးသေးတယ်မင်းတို့အားလုံးဘာဆိုရမိုက်ခရာရှိခွင့်လွန်ကြပါမဟိတောကုလားဆောင်မဟိတောကူလာဆောင်ငါ့ပေါ်မှာပစ္စာရှိရှိတည်းတည်းလုံးပေါင်းနေတဲ့အတွက်ကျေးဇူးတင်ပါတယ်ငါကွယ်လွန်သွားပြီတဲ့အခါကျရင်မင်းတို့အိမ်တော်ပြုခြင်းပြုနော်ရှင်ခွင့်ပြုပေးမယ်လေကျမနောက်ရင်အောင်တော့မပြုပါဘူးကူလာဆောင်ရဲ့စိတ်ချစမ်းပါနေတော့ခင်ဗျာငါအသေးဖြောင်းမင်းတည်းလုံးเจซีเต็งโออาปิเมลูกหน้ากูกระดิบิตามังงาอติเผ่ามาอ้าอุเรยะเลยเปียอุเรเตบีโซมาเหรอจนเบเต็งอาปิเปบ่อุเรติดอกมาบ่ใส่เผ่าๆน่ะตาตีบ่อุเรอ๋อกูนี่ตกอภิเห็นน้องซ้องทีมาไอ้ใส่แจ้งบ่ไม่ยอมไปแจ้งบ่าရှင်อ่ะเลยเนี่ยแหละอาปิเปเลยเปียวอ่ะเกอุเรจนเจซีเต็งโออาปิบ่าเมเนาะเกใส่เผ่าๆเนี่ยเปยกูนี่ตกมึงอย่าမောင်လေးအဖေကကိုလာဆောင်။ညာမအီတော့ကိုလာဆောင်။မအီတော့။ရှင်ကျမကူလို့မိတာ။ကျမစိတ်မချမ်းသာလိုက်တော့ကိုလာဆောင်။ကျမရန်ရုံးဝတ်နဲ့ရှင်တကယ်သွားတော့မှာပေါ့နော်။ရှင်တကယ်သွားတော့မင်းဆိုရင်လေကျမတသက်လို့ရှင်ဖုံးခဲ့တဲ့
ကျမရဲ့အပြစ်တကူဝန်ခံမရစီကျမတို့ပေါ်မှာတသက်လုံးတောင်းဝန်ကြေခဲ့တဲ့ရှစ်ပေါ်မှာကျမနောင်သားတွေရနေမှာစိုးလို့ပါခလို့ဆောင်လေကျမကိုခလို့ပါနော်ခလို့ဆောင်ခလို့ပြီးတော့အောင်လေသာဘာပြုံးမှာလဲပါရဲစရောလာလာစင်ရှင်သမီးရင်မဟုတ်ဟမ်ဘာတူဘာတူသမီးကျမဟိစားနေရတာလေဟမ်ကျမလည်းပိုက်ကြည့်ရောအိမ်မသာရှာလို့မရတော့အဲ့ဒါနဲ့ကျမနားမှာလာပြီးတစ်ချိန်လုံးမျောနေတဲ့ရှင်ကိုကျမတကားနဲ့ဆွဲယူလိုက်တာဘယ်လိုပဲဖြစ်ဖြစ်ကျမဘဝတစ်ချောင်းလုံးရှင်တောင်းဝန်ကျေးဇူးတဲချိုးထမ်းပေးခဲ့တဲ့ကျေးဇူးကျမမမေ့ပါဘူးကိုလောက်ဆောင်ရဲ့ဟုတ်ဟုတ်အဲ့ဒီကျေးဇူးတွေကိုကျမကတော့ပြရစင်နော်ကိုလောက်ဆောင်ဖေဘုကသမီးလောက်ဝန်ခံစရာရှိတယ်ဖေဟာဝန်ခံလိုက်လားသမီးရလေအဖေသမီးရင်မဟုတ်ဘူးဆိုတော့အမေကငငယ်လေးလာပြောပြလို့သိခဲ့ပါတယ်ကျမမလိမ့်တတ်ဘူးလေအဲ့ဒါကြောင့်မလို့သမီးကိုလည်းအစိုးရကဖွင့်ပြောခဲ့လားတမဲအဖေကိုအရေးချစ်လို့သမီးမပြောရလို့ဒီတိုင်းမျိုးသိခဲ့တာပါအဖေသမီးကိုခုမပါနော်ဟုတ်ကဲ့တော်တယ်လို့ပြင်ခဲ့ကြတယ်ငါတော့နွားကြီးဖြစ်တော့ပေါ့ကိုလားဆောင်စိတ်ထိတ်မှာကိုလားဆောင်ရဲ့နွားကြီးဆိုပေမဲ့လေရှင်ဟာလေမိသားစုပေါ်မှာအင်မတက်အင်မတန်မှတောင်းဝန်ကြီးတဲ့စံပြနွားကြီးပါစံပြနွားကြီးနင်တို့နှစ်ယောက်စလုံးငါသေးချင်းအောင်ဆောင်တော့မယ်ဆိုမှပုတ်ပြင်ဦးကခုမှပေါ်တာပေါ့လေနင်တို့ကိုသတ်ပြင်မယ်မလေးပေါ့ပြင်မယ်ရောက်ပြီဦးပေါ့ရောက်ပြီဦးပေါ့မလေးနောက်ရှိကတော့အမလေးပါအမလေးနော်ရှင်းသေးချင်းအောင်ဆောင်မယ်ဆိုတာကျမကြိုသိလို့ရှင်းကိုအခုလို့ပတ်လို့ပဲစားရပြောတာတက်လို့ပြောမလေးဘာမလဲငါသေးချင်းအောင်ဆောင်မယ်ဆိုတော့ဘယ်လိုကြိုသိလဲဟမ်အော်ဒီတော့မင်းကဘယ်လိုသိလဲဟိုရခဏဟင်ဟာလေအပြန်ကြဲစေကောင်းဝင်ခဲ့ပြီရောဘာဖြစ်လို့လဲလာလားခလာတောင်းနေတာတန်တဲ့စီလေးကုံသွားလို့အဲ့ဒါဆက်တောင်းအောင်လားမတောင်းအောင်လားဆိုမိခဲ့ပြီရောဟင်းမာမိခဲ့ပြီနော်ကဲကိုသားပြီတတာတတာဟင်းတင်းငင်းကူညီပါကွာမိကူညီမဒီစီစဉ်အောင်မြင်မှာမလို့လားရောပါမရှိတဲ့လူတယောက်ကိုသေးသေးနိုင်တယ်လို့ရှောင်းတဲ့ဝင်နေမပြောရဘူးတင်းငင်းဆရာဝင်တယောက်ကြီးနေမပြောအပ်ဘူးဆိုတော့နားလည်ပါလေဒါပေမဲ့တငယ်ချင်းတယောက်အနေနဲ့လို့ကူညီပါတငယ်ချင်းအဲ့လိုမှမကူညီဘူးဆိုရင်ငါတမက်ကငါဒီတသက်တော့မလှနိုင်တော့အဲ့ဒီအကြောင်းတွေအားလုံးကိုကျွန်တော်ကဒေါ်လေးတို့ပြောပြလိုက်တယ်အဲ့ပြီးတော့မှဒေါ်လေးတို့နဲ့တိုင်ပင်ပြီးတော့အခုလိုတွေလုပ်လိုက်တာအဲ့ဆိုမအီတလီယာလီကိုလာဆောင်နေစာအိမ်တော်ပြုတ်ကလေးဟာအပြူစင်နွတ်နွတ်ထွတ်ထွတ်လေးပေါ့ကိုနွားမဟုတ်တော့ဘူးရမကိုက်ဘူးလာမခိုင်နဲ့ရှင်ကနောတော့မဟုတ်ဘူးဒါပေမဲ့တဏှာယူနှာဘူးတဲ့ဟာဘာလျှောက်ပြောတာလဲဘယ်နဲ့လျှောက်ပြောမှာလဲမောင်ကြီးတို့ပြောပြလို့ရှင်နဲ့ကိုရဆိုင်ကမိုးနဲ့တိတ်တာကျမအားလုံးသိပြီရှင်ဘာပြောချင်သေးလဲဟာဟာအဲ့ကောင်နေကြအများမိတို့ရေးဆက်တယ်ကောဘာဖြစ်လို့လဲမိတိစားပေါ့တယ်မပေါ့ပါဘူးဟဲ့မင်းဒီပြဿနာကိုမင်းရှာတာအဦးလေးဦးလေးဆက်ရှာလေမင်းကတော့ငါတတ်ရမှာကျင်ရမယ်ဟမ်အဦးလေးတတ်ရမယ်ကွာ